ယနေ့သာသနာတော်နှစ်2562ခုနှစ်ပေါ်ဇာတိ1380ပြည့်နှစ်တရင်ကျွလပြည်6ရက်ခရစ်နှစ်2018ခုနှစ်အောက်တိုဘာလ30ရက်အင်္ဂါနေ့ညနေဝင်းချိန်ကဗလာတွင်ရှမ်းပြည်နယ်တောင်ပိုင်းဘလော့မြို့နယ်ဟဲဟူမြို့နဂါဘတောင်းတဲ့အတွင်းနေဗုဒ္ဓဘူဇနီယပွဲတော်အဖြစ်ဆင်ရင်ကျင်းပပြုလုပ်အပ်တဲ့ဖောင်တော်ဦးဖယားဝဲအကျိုးညတရားပွဲဒုတိယညဖြစ်ပါဗုဒ္ဓဘာသာဝင်တိုင်းမှာဖယားအကြောင်းနံပါတ်1ဖယားအကြောင်းသိရနံပါတ်2တရားအကြောင်းသိရနံပါတ်3တန်ခါအကြောင်းသိရဖယားတရားတန်ခါယတနာ3ပါးရဲ့အကြောင်းကိုတိကျပြီးပြင်းစွာသိဆိုတဲ့အခါကျမှဒီမှာတန်ဖိုးထားတတ်တယ်ဖယားတရားတန်ခါယတနာ3ပါးရဲ့ဂုဏ်သတ္တိကိုပြီးပြင်းမသိရင်တန်ဖိုးမထားတတ်ပြောခဲ့ပြီးဗုဒ္ဓဘာသာလို့ဆိုတာဘာလို့ဗုဒ္ဓဘာသာလို့ခေါ်တာလဲဆိုဖယားတရားတန်ခါယတနာ3ပါးကိုယုံကြည်ရှိကပ်သူကိုဗုဒ္ဓဘာသာဝင်ပြောခဲ့ပြီနော်ဘာလဲတော့ဖယားတရားတန်ခါယတနာ3ပါးကိုယုံကြည်ရှိကပ်တတ်သူကိုဘာလို့ခေါ်ထပြောအသာဒူးနေထမင်းမစားဘူးလားမပြောတော့ငါကအငါခံပြီးလာဟောနေတာပေါ့ဘယ်တော့မှမစားညစားတော့မစားရတာ30နဲ့နှစ်ရှိသွားတဲ့တော့ညစားအငါခံပြီးညစားမစားရတဲ့လူအတန်ကျင်နေမှတော့စားရတဲ့လူဘူကျင်မှအဆင်ပြေမှာပေါ့ဟုတ်လားထပြောစမ်းပါဖယားတရားတန်ခါယတနာ3ပါးကိုရှိကပ်တတ်တယ်ဘာလို့ခေါ်ဒါဆိုဗုဒ္ဓဘာသာဝင်တိုင်းမှာဖယားတရားတန်ခါယတနာ3ပါးရဲ့အကြောင်းကိုသိဖို့မလိုအပ်ဘူးလားလိုအပ်တယ်လားဖယားတရားတန်ခါယတနာ3ပါးကိုသိပြီးမှယုံကြည်ပြီးမှရှိကကိုးကွယ်မှလေးနဲ့တဲ့အတိတ်ပဲဆောင်းပါအဲ့ဒါမှစစ်မှန်တဲ့ဗုဒ္ဓဘာသာဖြစ်မှာပေါ့ဖယားတရားတန်ခါယတနာ3ပါးကိုတိကျပြီးပြင်းစွာမသိဘဲနဲ့ဗုဒ္ဓဘာသာဆိုတဲ့ဟာနာမည်ခံဗုဒ္ဓဘာသာပဲဖြစ်မှာပဲဟုတ်လားစစ်မှန်တဲ့ဗုဒ္ဓဘာသာတော့မဖြစ်ဘူးဘာဖြစ်မလဲနာမည်ခံဗုဒ္ဓဘာသာဖုဒ္ဓဘာသာဖြစ်မှာပေါ့ဗုဒ္ဓဘာသာမဟုတ်ဘူးဖုဒ္ဓဘာသာဒါတော့ဖုဒ္ဓဘာသာမဖြစ်ခြင်းဗုဒ္ဓဘာသာဖြစ်ခြင်းနဲ့ဗုဒ္ဓဘာသာအစစ်ဖြစ်ခြင်းနဲ့ဘုရားတရားတန်ခါယတနာ3ပါးအကြောင်းသိမှဖြစ်မယ်နော်မှန်ပါဗျာသိဖို့ဆိုတာကဘာမှသိတာလဲတရားနာမသိမှာပေါ့မှန်ပါဗျာတရားမနာမဲနဲ့သူတော်ကောင်းတို့စာဖတ်ခြင်းကိုမရဘောကောမှာလောက်ရှုံတော့ဒါပေမဲ့တယ်လီဖုန်းကြည့်ဖို့အချိန်နော်အဲ့ဒီတော့ကဘာပဲဖြစ်ဖြစ်တရားနာကြတာနဲ့စာအုပ်ဖတ်တာနဲ့လည်းမတူသေးဘူးဘာလို့လဲဆိုနာချမ်းအပ်တဲ့တရားဟာဟိုရှင်တဲ့အသေးတဲ့နှလုံးသားတွေကိုရောက်သွားစေဟိုမရောက်မချင်းတွန်းထင်နေတာဟုတ်ကောဒါကြောင့်တော့ရောက်သွားတယ်နှလုံးသားတွေဒီလိုစာဖတ်တယ်ဆိုတာဆွဲတွင်ရတာဆွဲပြီးတွင်ရတာစာဖတ်တာတရားနာတယ်ဆိုတာတိုက်ရိုက်ဒါလိုက်ရောက်သွားတာဒါကြောင့်မလို့တရားပွဲကျင့်ပါတာဟောကောင်းပြီတို့တော့ကောင်းလို့ဒီနေ့ညကြတော့ဒီဘုရားတရားတန်ခါဆိုတဲ့ယတနာ3ပါးထဲမှာတန်ခါယတနာကိုသိရမှာဖြစ်တယ်။ဘာယတနာတန်ခါယတနာကိုသိရမှာဖြစ်တယ်။တန်ခါယတနာကိုသိရမယ်ဆိုတဲ့အခါတန်ခါဆိုတာဘာလဲတို့တော့ကောင်းလို့မေးကြည့်ဖြေတတ်တယ်လို့ဖြေကြည့်တန်ခါဆိုတာဘာကိုခေါ်တာလဲဟမ်ဟောပြောတာတန်ခါဆိုတာဘာလို့တန်ခါခေါ်လဲဟဲ့နည်းနည်းလေးတော့စဉ်းစားကြည့်အောင်လေကွာအချောင်းတော့မကြိုက်နဲ့လေကွာ
ကိုလူလေးလားဒီလူလေးလားစဉ်းစားပြီးဖြေကြည့်ပေါ့တန်ခါဆိုတာဘာလို့တန်ခါခေါ်တာလဲဟောရချင်တာဒီနေ့ညမသိဘူးမှာဟောချင်တာပေါ့ဒီနေ့ပြီးသားဘာလို့ဟောချင်တာမသိသေးဘူးမသိသေးလို့ဟောချင်တာမသိတယ်မလားသိတယ်မလားသိတယ်သိဖို့တဲ့တဲ့အရာဖြစ်ဒါပေမဲ့သိရလားသိပါဘူးဘဒုတာမကြည့်တာသူတော်ကောင်းလို့သိဖို့ဆိုတာဘုန်းကြီးပြောပြတာသိမှာပေါ့ဘုန်းကြီးမပြောပြရင်ဘယ်သိမလဲအဲ့တော့ဒါပဲတခါတည်းနဲ့တော့ဒါမှမကြည့်ဘူးလို့ခံစားတယ်သူပြောတာဒါပြောတာကဲနည်းနည်းမှထားတန်ခါဆိုတာညီညွတ်သောတူမြတ်သောအပေါင်းအစုဖွဲ့စည်းကိုတန်ခါလို့ခေါ်တယ်ဘာလို့တန်ခါခေါ်ညီညွတ်သောတူမြတ်သောဆွေမင်းသားနဲ့ဆွေမင်းသမီးရှေ့ရပြောပြတဲ့ဆောင်လိုက်မဆိုတာဒေကြမတာဒါမှဒီဟာမှမသိဗုဒ္ဓဘာသာမဟုတ်ဘူးဖို့တော့ဘာသာညီညွတ်သောတူမြတ်သောအပေါင်းစုဖွဲ့စည်းကိုတန်ခါလို့ခေါ်ထပ်ပြောညီညွတ်သောတူမြတ်သောထပ်ပြောမယ်ညီညွတ်သောတူမြတ်သောအပေါင်းစုဖွဲ့စည်းကိုတန်ခါအပေါင်းအစုအဖွဲ့အစည်းလို့ဒီလိုပြောတယ်ဒါဆိုရင်ဘာလို့ပေါင်းစည်းရမလဲဆို၄ပါးနဲ့၄ပါးထက်မှာတန်ခါလို့ခေါ်ပြရတယ်နော်၄ပါးနဲ့၄ပါးထက်တူတယ်ဘာတူတယ်လဲစဉ်းစားစားရချင်းတူတယ်ဝတ်တာချင်းတူတယ်တိတ်ခါပေါက်ကျင့်သုံးတာချင်းလဲတူတယ်အဲ့ဒါလို့တူလို့ဘာလို့ခေါ်တန်ခါစားရဘလို့တူတယ်လဲဆိုတဲ့အခါဟုတ်ထေရဝါဒဗုဒ္ဓဘာသာယဟန်တော်မှန်တဲ့ဟာနေမုံမလွဲခင်ပါပဲစားလို့ရတယ်နေမုံလွဲတော့ပြီးစားလို့မရဘူးဘုန်းကြီးပိတ်ဆောင်ဘလောက်ရှိတယ်ဘလောက်ချမ်းသာဘလောက်ဥစ္စာပေါ်ဘလောက်ပဲဥစ္စာပေါ်အဲ့ဒီမှာနေမုံလွဲသွားပြီးစားလို့မရဘူးထေရဝါဒဗုဒ္ဓဘာသာမှန်သမျှနေမုံမလွဲခင်ပဲစားလို့ရတယ်ဒါကြောင့်ဟိုဦးဇင်းဦးဓမ္မပြောဖို့လည်းဘုန်းကြီးတိုင်မြောင်တစ်ခုထဘုန်းကြီးငါလို့ဆိုတယ်တိုင်မြောင်အတူနဲ့အစီထသွားရင်လေ12နာရီထိုးကိုအလေတဲ့ထသွားရင်ဒီလိုကွဲနေစားလို့ရသေးတယ်ထသွားရင်ငါပြီတိုင်မြောင်တစ်ခုထဘုန်းကြီးငါဘုန်းကြီးစီးစိမ်ခွေးတဲ့ထိုင်တာများအကြိုင်မထိုင်ပါဘူးခဏလေးထိုင်အဲ့ဒါကြောင့်လို့ဘုန်းကြီး24နာရီရှိတဲ့အထက်မှာ4-5နာရီပဲစားဖို့ခွင့်နိုင်ရှိတယ်ဒါကြောင့်ခဏလေးပဲစားတယ်စားတာချင်းလဲတူတယ်နေမုံမလွဲခင်မှာစားတာဖြစ်လို့အချိန်ကာလတူတယ်ပေါ့ကွာစားတာချင်းတူလို့ဘာလို့ခေါ်တန်ခါဝတ်တာချင်းလဲတူတယ်သူတော်ကောင်းတို့လို့အဖြူတွေအနီတွေအကြောင်းတွေအချားတွေအဝါတွေအဆိုင်တွေအပြာတွေဝတ်လို့ရရလားဘုန်းကြီးမှန်တယ်ဒီလိုကြီးပဲပို့ရတာပါပဲအဝါရဲ့အညိုရဲ့အနီရဲ့ပြီးတိထက်ပို့ပြီးတော့ဘာမှဝတ်လို့မရဒါပဲလို့ဝတ်တာချင်းနဲ့တူတယ်ဒီပုံစံပဲပို့ရတယ်ပလင်ပေါ်ရောက်မှကော်လန်လေးထုတ်ရတယ်ဒီမှာပလင်ပေါ်ရောက်မှကော်လန်အတုတာတာအောက်မှာကော်လန်လည်းမပါဘူးလက်မောင်းလည်းမပါခေါင်းကလည်းကတုံးလေးရိုက်ထားသေးတယ်ဒါတော့ဝတ်တာချင်းတူလို့ဘာလို့ခေါ်တန်ခါဝတ်တာချင်းတူလို့တန်ခါနောက်တစ်ခုကဘာလဲဆိုတိတ်ခါဖို့ကျင့်သုံးတာချင်းလေတူတယ်ဘာတူတယ်လဲ
သိက္ခာပုဒ်ကျင့်သုံးတဲ့နေရာမှာဗုဒ္ဓဖယားရှင်ရဲ့အမိန့်အာဏာလို့ဆိုရတဲ့ညတ္တိစတုထကံဘဝနဲ့ခုတိမ်ထဲမှာယဟန်ခံရမယ့်ပုဂ္ဂိုလ်တွေအင်္ဂါရပြည့်စုံမှလည်းယဟန်ခံလို့ရတယ်အင်္ဂါရမပြည့်စုံယဟန်ခံလို့မရအင်္ဂါရပြည့်စုံပြီးဆိုတဲ့အခါအင်္ဂါရကသိက္ခာတင်ပြင်စင်ကသိက္ခာ6စလင်ကဆိုတဲ့သိက္ခာတင်ပြင်စင်ကအင်္ဂါ၅ပါးနဲ့ပြည့်စုံရတယ်ညတ္တိကံဘဝနဲ့လည်းပြည့်စုံရတယ်ညနဲ့လည်းပြည့်စုံရတယ်ကံဘဝနဲ့လည်းပြည့်စုံရတယ်သင်္ကန်းတပိတ်ပြိခရာလည်းပြည့်စုံရတယ်အသက်လည်းပြည့်စုံရတယ်မိဘခွင့်ပြုချက်တွေလည်းရယူရတယ်အဲ့ဒီတော့ကံဘဝဖတ်တော်မူကြမဲ့သံဃာတော်အရှင်သူမြတ်က၄ပါးနဲ့၄ပါးအထက်အဲ့ဒါလိုလဲပြည့်စုံရတယ်အင်္ဂါ၅ပါးပြည့်စုံမှယဟန်ဖြစ်ခွင့်ရှိတာဖြစ်တယ်အဲ့တော့တိမ်နဲ့ဝင်ပြီးတော့ကံဘဝနဲ့သူနာဒုမေကစပြီးတော့ဟိုတာရယာမီဆိုတဲ့အထိတိမ်ထဲမှာကံဘဝနဲ့သမုတ်လိုက်တဲ့အချိန်မှာကံဘဝကတာရယာမီလို့ပြီးဆုံးတည်နဲ့တပိန်နဲ့ထက်အဲ့ဒီယဟန်တည့်ရဲ့အပေါ်မှာတိတ်ခါပုတ်တော်တည်သွားတာက920နဲ့9ပါးဘယ်လောက်ပါလဲတိတ်ခါပုတ်တွေထမ်းဆောင်ရတာက920နဲ့9ပါးသူတော်ကောင်းတို့ထိုင်ရတဲ့ဒီလကဘယ်လောက်လဲ9ပါးဘယ်လောက်များနေလဲ920နဲ့9ပါးဒါကြောင့်ဦးစင်းတွေဘုန်းကြီးတွေရှိခိုးရတယ်ကိုးကွယ်ရတယ်ဆိုတာဘာလို့လဲအဲ့ဒီတိတ်ခါပုတ်တော်တွေကိုယ်ထက်တန်လုံးများပြနေလို့ယုံကြည်တိမှရှိကြတာနားလည်လားဒါဆိုအဲ့ဒီကမ္ဘာလုံးမှာရှိတဲ့ထေရဝါဒဗုဒ္ဓဘာသာယဟန်တော်မန္တများဟာတိတ်ခါပုတ်928ပေါင်းထိုင်ရဒါအကျဉ်းလေးနဲ့ချက်ပြီးပြောရမယ်ဆိုရင်တော့9,000နဲ့ကတိပေါင်း9,000နဲ့900လောက်ရှိပါတယ်နေတဲ့တက်ခါပေါင်းမဟုတ်နော်တရားမကျင့်မဲ့နဲ့တက်ခါပေါင်းဒီတိုင်းဆောင်ကျင်ပြီးထိုင်တဲ့ရုံနဲ့မလုံလောက်နိုင်ဘူးဒါတော့တိတ်ခါပုတ်တော့ဘယ်လောက်ရှိလဲ920ခုနအဲ့ဒီတိတ်ခါပုတ်တော့ထိမ့်သိမ်းဆောင်ရှောက်တာချင်းတူလို့တန်ခါလို့ခေါ်တာနော်ဘာလို့တန်ခါလို့ခေါ်တူလို့တန်ခါထပ်ပြောဘာလို့တန်ခါလို့ခေါ်တဲ့ပါရီတူတာလေစားတာချင်းတူတယ်ဝတ်တာချင်းတူတယ်တိတ်ခါပုတ်ကျင့်သုံးတာချင်းလေတူတယ်အဲ့ဒီတူမြလို့ဘာလို့ခေါ်တိတ်ခါပုတ်တော့ဘလောက်များထိမ့်သိရတာလေသူတော်ကောင်းတို့ဘယ်နှပါထိမ့်ရတာလဲ5ပါးတော့ယောက်ျားတွေဆိုများနေတယ်နောက်ဆုံးတစ်ပါးတိတ်မထိမ့်ချင်5ပါးလေးတော့မဖြုတ်ကြပါနဲ့တောင်းပါပါလေဗျာဘာနာဒီဘာသာသူတော်ဘာအတမသာဘူးသူတော်ကောင်းတော့မတတ်ပဲနေတယ်အာဒိနာဒနာသူတော်ဘာဥစ္စာမခိုးဘူးကာမေသူမိတ်ဆရာသူတော်ဘာကာမပင်မပြမဘူးမူတဝါဒမဟုတ်မမှန်စကားမပြောဘူးဒါတွေရှောင်ရမယ်နော်သူရမွေရရမူရစီတတ်တဲ့မူရသေးစားတို့ကမတော့တုံးဘူးဆိုတဲ့အဲ့ဒီ5ပါးလေးတော့ထိုင်ဖို့မကောင်းလားတော့မဲ့ကြံရင်ဘုန်းကြီးလေးမျက်နှာသွားကြည့်လိုက်ပါဘုန်းကြီးတွေထိုင်ရတာ929ကောင်းပြီဒီမှာအဲ့ဒီတန်ဃာတော်တွေအခုတူမြတဲ့ညီညွတ်တဲ့အပေါင်းစုဖွဲ့စည်းတွေဟာဘယ်တော့မှဘလို့စခဲ့သလဲအဲ့ဒီနေ့ဆိုရင်ဒီတန်ခါအဖွဲ့အစည်းတွေကိုအစင်တက်လာတာnet ပေါင်း2600နဲ့4နှစ်ရှိပါပြီဘယ်လောက်ရှိသွားပြီလဲကမ္ဘာမှာတက်တန်းအရှိဆုံးသောဖွဲ့စည်းဖြစ်ပါတယ်ကမ္ဘာအစံချိန်ပြီးတော့တယ်နော်ဘယ်ဖွဲ့စည်းမှဒီလောက်ထိကြအောင်ခိုင်မြဲတာကမ္ဘာပေါ်မှာမရှိဘူးလေခိုင်မြဲပါတယ်ဆိုတော့အဖွဲ့အစည်းတွေဟာရာထောင်ဒီလောက်ပဲရှိတယ်အခုကနှစ်ပေါင်း2000နဲ့600 4နှစ်ရှိဘယ်လောက်ရှိလဲ9
2006နဲ့4နှစ်ရှိအဲ့ဒီတန်ဃာတော်တွေကနေပြီးတော့မှယနေ့တိတ်ထိတက်တာအရှိကြီးပါလို့ထိမ့်သိမ့်လားဘလူနည်းနဲ့ထိမ့်သိမ့်လားကလေးဆိုတဲ့အခါဒီတန်ခါအဖွဲ့အစည်းရမပြိုကွဲဘူးယနေ့တိတ်ထိအရှိသဖြင့်တည်တတ်နေတဲ့အနေအထားဟာဥပဒေကောင်းဘာကောင်းလဲဥပဒေကောင်းဘုရားရှင်ရဲ့ဥပဒေဝိနည်းတက်ခါပေါ့ရဟန်းတန်ဃာတော်တွေကနေပြီးတော့မှလိုက်နာကျင့်သုံးရမယ်တက်ခါပေါ့ဝိနည်းဆိုတာဘုရားရှင်ရဲ့ဥပဒေပဲပေါ့အေးပြဋ္ဌာန်းတဲ့ဥပဒေဟာတိတ်ပြီးတော့မှစနစ်ကျစည်းကမ်းရှိလွန်းတဲ့အတွက်ကြောင့်ယနေ့တိမ်ထိအဲ့ဒီဥပဒေကိုလိုက်နာကျင့်သုံးကြသူတွေယနေ့တိမ်ထိရှိနေတာဥပဒေရေးဆွဲတာကောင်းတို့မြန်မာနိုင်ငံမှာဆွဲနေတာဘယ်ခါကြီးတော့ဒီဥပဒေခုတည်းတည်းလည်းမပြီးတော့ရှေ့ရမပြီးသေးဘူးတော့ကပြင်းချင်းဟုတ်လားတို့ဖရာရေးဆွဲထားတဲ့ဥပဒေဘယ်သူမှမပါဘူးတပတ်တည်းရေးဆွဲထားတယ်နေပေါင်း2600နဲ့၄နှစ်ရှိပါပြီယနေ့တိမ်ထိခိုင်မြဲတော့ပဲဥပဒေကောင်းလို့တက်တန်းရှိတယ်ဘာလဲတော့ဥပဒေကောင်းဘုရားဘုရားရှင်ရဲ့ဒီဝိနည်းတက်ခါဗုဒ္ဓဒီသာသနာတော်ရဲ့အသက်ဒီလိုပြောတာဝိနည်းထိတေသာသနာဝိနည်းနာမသာသနာတအာယုဝိနည်းထိတေဝိနည်းတည်မယ်ဆိုရင်သာသနာတည်နေအောင်မယ်ဒီလိုပြောတာဝိနည်းနာမသာသနာတအာယုတဲ့ဝိနည်းရှိနေတဲ့သာသနာအသက်ရှိနေအောင်မယ်ဒါနဲ့တန်ခါအဖွဲ့အစည်းဘယ်ပေါ်မှာတည်နေတယ်လဲလို့မေးရင်ဘုရားရှင်ရဲ့ဝိနည်းဥပဒေပေါ်မှာတည်နေတာနော်အဲကြောင့်တန်ခါအဖွဲ့အစည်းခိုင်မြဲတယ်အဲ့ဒီဥပဒေကောင်းတဲ့အတွက်ကြောင့်တန်ခါအဖွဲ့အစည်းခိုင်မြဲတာအဲ့ဒီတန်ခါအဖွဲ့အစည်းခိုင်မြဲလို့သာသနာတော်ကြီးရှိနေတာကောင်းပြီဒါဆိုအဲ့ဒီတန်ခါအဖွဲ့အစည်းဘယ်တော့မှဘလို့ပေါ်ခဲ့သလဲဆိုတာမနေ့ညကတက္ကကြီးကိုဘုန်းကြီးတို့ပြောပြပါမယ်ဖရာယရဏဘယ်တော့မှပေါ်သလဲဆိုမာတက္ကရတရား3ခုနှစ်ကဆုံလပြည့်ဗုဒ္ဓနေ့မှာဖရာယတနာပွင့်ပေါ်ပါတယ်ဖရာပွင့်နေဆိုတာတခြားပွင့်တာလားညံပွင့်ဘာညာလဲဟဲ့တပိညုတာညံဘာညာမလဲဟဲ့ညံပွင့်တော့တဲ့အချိန်ကကြတော့ဗုဒ္ဓဘုရားရှင်ကနေပြီးတော့မှတရားတော်တွေကိုသူသိထားတဲ့တရားတွေကိုတတ္တဝါဝိနည်းအများတွေကိုလည်းငါသိတယ်လို့သိစီရမယ်ဘုဒ္ဓဘောဓိယကြွေးကြော်ခဲ့တာနော်ဘယ်ကနေစတင်ပြီးဟောတယ်လဲဆိုတဲ့အခါအိန္ဒိယနိုင်ငံအလယ်ဘင်းကဗါတယ်လေပါရဏသီမိဂတုံဘောမှာမာတက္ကရိတရား3ခုနှစ်ဝါဆိုလပြည့်စနေနေ့မှာဓမ္မစကြာတရားဥဟောတယ်မလားမနေ့ညကဒါပြောခဲ့ပြီနော်ဓမ္မစကြာတရားဥဟောတော့ဘာပေါ်တယ်လဲတရားယတနာပေါ်ဘာယတနာတရားယတနာဟဲ့ဓမ္မစကြာတရားဒေသနာအဆုံးဒီကုန်းချုပ်တဲ့အချိန်မှာကွန်တင်ညာဘုပပတိယမဟာနာအတ္တစီဆိုတဲ့ပင်စဝက်ကြီး5ပါးပင်စဝက်ကြီး5ပါးတွေကနေပြီးတော့မှအဲ့ဒီမှာလဘယဟံပါတိဘဂဝတန္တိကေပပိစ္ဆံဥပသမနာဘုရားရှင်တာရှင်ဘုရားရဲ့သာသနာမှာတပည့်တော်တို့သည်ရှင်အဖြစ်ယဟန်အဖြစ်ပြုခွင့်ရပါလို့ဤဘုရားသာသနာဝင်သင်္ကန်းပုခွင့်တော်တယ်ဘာလို့လဲသာသနာဝင်သင်္ကန်းပုခွင့်တောင်းတာသာသနာဝင်သင်္ကန်းပုခွင့်တောင်းတဲ့အချိန်မှာအဲ့ဒီအချိန်မှာဗုဒ္ဓဘုရားရှင်ကနေဧထဘိခောပြမစရိယံစရထတာမဒုက္ခတအန္တဂရိယချက်သားတို့လာခဲ့ကြငါဘုရားရှင်ရဲ့သာသနာတွင်မှာဒုက္ခအဆုံးကိုမျက်မှောက်ပြုနေတဲ့မက္ကဗြဟ္မစရိယာအကျင့်တွေကိုကျင့်ကြံကြိုးစားပွားများအားထုတ်ကြလို့လက်မောင်းဆန့်တမ်းပြီးတော့အိဟိဘိက္ခုခေါ်လိုက်တဲ့အချိန်မှာပြင်စွဲကြီးငါဥစလုံးတွေဘာဖြစ်သွားဘာဖြစ်သွားဘာဖြစ်သွားနင်တို့အတိုင်းကြားမှာလေငါအတန်တော့မှာအော်နေတဲ့ဟာကိုအရှင်ကဟိုးလိုကနေလူဖြစ်သွားအဲ့တော့ဘုန်းကြီးကလူသွားနေတာနင်တို့အတန်ကြားမှာဟိုးလိုဖြစ်သွားတယ်ဘာယတနာပေါ်တာလေတန်ခါယတနာဒါဆိုရင်လောကကြီးဆိုတန်ခါယတနာပေါ်တဲ့နေ့ဘယ်နေ့ပါလဲဟဲ့မဟာတက္ကရိတရား3ခုနှစ်
Wasulabye senene Paya Yadanaka Kasonlabye Podhuni Mabore no Daya Yadanaka Wasulabye senene Tanga Yadana lebe Wasulabye senene Yadana Doma Somi bo Eriga Sabido Buddha Payashin and Nebidoma Idibadana Mikadawon Doma Buddha Payashin and Nebidoma Dinzawaki now a mubu widoma Dinzawaki now do Dinzawaki now Nada Lakana to share Hore Chema Yahanda Shatano Pacheta Paramata Bangai Bobby Walk Pido Buddha Payashin and Nebidoma Erima Wasu Paranadi Idibadana Mikadawon Doma Wasu Bido Eri Wadrinka la, Todlin la, Chenka la lima. Paranadi new degani, the Tida, the Udenidoma, Puni, Diazakama, Yofu, the gay Mamina. Brudo. Hey, how we, the guy Mammy, the Yogi made it. Yada, the Tida, Napa, a China, Chause, Tadana, Winda. Revelation, but not Waka Lama, Erima, Dangabon, upon Chaucer, Sumi, City. Walla Judah Kajado, Erima, Danado about Chaucer, go, Buddha Viashina, Tadana, Yukrizi, Buddha Chapa. Erika, the Buddha Viashin, Bay Tradale, Suleka, Yazidu, Trada City. Yazidu, by me that I mean, a Ben Shaucher, Payam of Chicken Rega, Ben Hade, Eriko, Buddha Viashina, Jualo, Erima. Tanga Dori Yazitu Pakane Bido Tanga Uyi Tatong Tadana Wimbi the Nabutapade. Who Kabila was she knew Rogani Bido Ma Payashin Paya Buenami Ludida Nemia Todorana Minjiga Nebido Paya ye Payashin she Nedo Putui Chinulu Amat Deone City Buba the town look like the chain man. Ku Jane Didi Tayao Ma Biamalaja Palo Lejada Laser Payashin a deity the Nabu Na Chaya de Akachado Na Janin Na Jachin Tadana when the Nabu Lejada Didoga no so said in Yojado Galuda a man at the city Buba the town the levels Layawi based on their Kama Buddha Viashin Dia Nade Kajado Edima, Lumia Mo Diari, Nayade, Dadana Ma Dadana Wimbido, Dengam will be Diageneka, Arahata, Mania, Punya, Neighbor, Memo, Buddha, Tanga, Uibo, the Buddha, Yauda Kajado, Kabula, Giga, Tatan Who Magada, Tailo Suyade. Yazidu Miwa, Dadon, Alamo Bloshi, Nadon. Tangadori, Buddha Viashingani, Tangadori, Witola. Tangadori, Nove, Ashushu Dana, Winla Jada, Tone, Done, Dane, Chivi Shida Chippa, Bainbom Miaswa Shida Chippa. That's what Tanka, a poesy in Amyala Bibo. Poesy, Vale? Tanga Poesy in Amyalavi, so that a chain now. Buddha Viashin and Nibido, Leve, Nyayin, Sigan, Seasoning, Taja, Sigan, Shima, Nyada, Jushi. Sigan Mushivan and Nyani, Loso, Messi. Nyanya, Seasoning, Taja, need him as we, a Jushi or something like that. Nyanya, Shibido, Sigan Machine, a Juicy wow, Shoppe. That's Buddha Viashin and Nibido. Palugale, Sosonadoma Beauty. We need Ubadi Dorigo, Piatan. No? Think about it, go Binya the Edima. Dima Buddha Viashin and Nibido, Lizan Nanita, Gala, Dwendema. Buddha Viashin and Nibido, Balon Nanke the Laser, Tadanago, T-Tong Nanke the Boka. Balon Nanke? Tadana Soda. Bao Tadana look your laser. A soul a mago. Tadana look your option. Tadana Soda Bao Kodale. Baduya a soul malehe. Passion, a soul ma. Passion
ဘုရားရှင်ရဲ့အဆုံးအမတွေကဘာတွေလဲတပ္ပဘာဝတအကရဏံကုသလသုဘသမဒသစိတ်တပရိယောတဝနာဧတံဗုဒ္ဓနာသာသနာတပ္ပဘာဝတလုံးစုံသောမကောင်းမှုတို့ကိုအကရဏမပြုခြင်းအချင်း၎င်းကုသလကုသိုလ်ကောင်းမှုတို့ကိုဥပသမဒပြည့်စုံစေခြင်း၎င်းသာစိတ်ဓာမိမိရဲ့စိတ်ကိုပရိယောတပနံဖြူစင်တန့်ရှင်းကောင်းမြတ်စေခြင်း၎င်းဧတံဤသုံးပါးသောတရားတည်သာလင်ဗုဒ္ဓနာအဆူဆူသောဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရဲ့ဩဝါဒအဆုံးအမကိုသာသနာတော်ကြီးဖြစ်ပါ၏သာသနာဆိုတာအဆုံးအမအဲ့ဒီအဆုံးအမဘုရားရှင်ကဘာတွေဆုံးမခဲ့သလဲအကျေကြီးပြောမယ်ဆိုရင်ဓမ္မခန္ဓာပေါင်း7400ဘုရားရှင်ဆုံးမတဲ့စကားတွေနော်အခုရှိပါသေးတယ်ပိဋကတ်ပေါ်မှာမှတ်တမ်းတင်ထားလို့ဓမ္မခန္ဓာပေါင်း7400ကိုအကျဉ်းချုပ်ပြီးချင်းအင်္ဂါအနေနဲ့ရည်တွက်ကြည့်9ပါးအင်္ဂါ9ပါးဆိုတာကသုဒ္ဓပညာဝိယကရဏဂါထဥဒနာဣတိဝဒကအပုဒ္ဒဓမ္မဝိဒံလအစရှိတဲ့အင်္ဂါ9ပါးရှိတယ်အဲ့ဒီအင်္ဂါ9ပါးကိုအကျဉ်းချုပ်လိုက်တော့နိကေ5ပါးဒီကနိကေမေစီမနိကေအင်္ဂုတ္တရနိကေသံယုဒ္ဓနိကေခုတ်တကနိကေ5ပါးအဲ့ဒါကိုပိဋကနေအဖြစ်သုတ်တံပိဋကဝိနည်းပိဋကမိဓမ္မပိဋကဒီလိုဖြစ်သွားတာနော်အဲ့ဒါကိုအကျဉ်းချုပ်လိုက်တော့ဘာနဲ့ဘာရသလဲဆိုတဲ့အခါဝိမု ക്തി ရသပြောကြည့်အောင်ဝိမု ക്തി သာသနာဆိုတဲ့စကားလုံးကိုပြောနေတာနော်အဲ့ဒီသာသနာကိုသံဃာတော်တွေဘလို့ထိတ်လာခဲ့သလဲအဲ့ဒါကိုနောက်ဆက်ပြောမလို့သာသနာဆိုတာကတခြားပြောတော့လားဘုရားရှင်ရဲ့အဆုံးအမပြောတာလားအဲ့ဒီဘုရားရှင်ရဲ့အဆုံးအမဆုံးတုံးကပြောတဲ့စကားလုံးတွေအများကြီးကိုအကျဉ်းချုံပြီးယူကြည့်ရင်3လုံးရတယ်အဲ့ဒီ3လုံးကတပ္ပပါပတအကရဏမကောင်းမှုမပြုနဲ့ဒီလိုပြောတာမကောင်းတာပြုရမှာလားမပြုရဘူးလားပြုရပါဘူးဗျာမပြုရဘူးဆိုတဲ့အနေအထားကိုဗုဒ္ဓဘုရားရှင်ကသူ့အတွက်ပြောတာလားတို့အတွက်ပြောတာလားတဏှာလို့ပြုတော့ဘာဖြစ်မှာလဲပြုတယ်ကွာပြုဖို့ရတယ်ဘုရားကအတင်းအဓမ္မမတန်းသေးဘူးမှန်ပါဗျာပြုတော့ဘာဖြစ်မှာလဲကိုဖြစ်ကိုခါမောမှန်ပါဗျာမကောင်းကြောင်းပြုရင်မကောင်းကျိုးရဗါလဲမကောင်းဘူးဆိုတာဘယ်လိုဟာကိုမကောင်းဘူးလို့ပြောရတာလဲဆိုအပြစ်လဲဖြစ်တယ်ဆင်းရဲကျိုးကိုလည်းပေးစီတယ်အဲ့ဒီနဲ့ချက်နဲ့ပြည့်စုံရင်ဒါမကောင်းမှုပဲအဲ့ဒီမကောင်းတဲ့အမှုကိုမပြုနဲ့ပြုရင်ဘာဖြစ်လဲမကောင်းကြောင်းပြုရင်မကောင်းကျိုးရမှာပေါ့ပြည့်စုံမှာသူတစ်ပါးရဲ့အထင်သေးမယ်အမြင်သေးခံရမယ်မဟုတ်တာမကောင်းတာလုပ်ရင်သူများတွေအထင်သေးခံရမယ်ကြည့်ရခံရမယ်ရှောက်ချခံရမယ်ပုတ်ခခံရမယ်ထိပါခံရမယ်လူရမသိမ့်မဲ့ပြည့်စတဲ့ခါဆုံးပြချင်းခံအနာဆုံးကတော့အဲ့ဒါပဲတော့ပါတယ်သူများတော့မပြောတော့ဘူးဘုန်းကြီးကတော့မလုပ်နဲ့လူရမသိဘူးဆိုတဲ့ဘဝမျိုးကရှင်လက်နဲ့သိတာပါပဲဟုတ်လားအသက်ရှင်ပေမဲ့အများအတွက်ခုံးကျိုးပြုဖို့ခွင့်လမ်းမရှိဘူးဆိုရင်သိတာနဲ့တူတူပဲအများအတွက်ခုံးကျိုးပြုတော့မယ်ဆိုရင်သူများရှိရာယုံကြည်မှုရမှာဖြစ်မှာဟေးသူများရှိရာယုံကြည်မှုရမှာဆိုတာကိုယ်တင်ကနေကိုချင်းတရားရှိမှယုံကြည်လို့ရမှာအဲ့ဒီကိုချင်းတရားဆိုတာကမကောင်းမှုရှောင်နေတဲ့အရေးချင်းရှိမှာအဲ့ဒါကိုချင်းတရားပဲမကောင်းမှုကိုလုံးရမှာလားရှောင်မှာလား
Hey, these are my machine, these are my Duvari, Luyama, Gaya Kayame, Shocha Kayame, Bokat Kayame, Chiva Kayame, a big yo Kayame. Any of one music, Lord Lap the La Chinchata. No one do not move, Michelle. You need done that, a queen yiddy, young man is one, Michelle. And the Lucia Mazulu Yaga, all I'm young man, Deluvian. တန်ត្រာရောက်တဲ့အခါကျတော့ငရဲတရိษံပြိတ္တာဒုရကေဆိုတဲ့အပင်လေးပုံကြားရောက်ရအောင်မယ်ပြည့်စုံရဲ့အပြည့်တန်ត្រာရဲ့အပြည့်အဲ့ဒီနှမျိုးစလုံးကိုလူစေခြင်းနဲ့ဆန္ဒနဲ့ဗုဒ္ဓဘုရားရှင်မကောင်းမှုမပြုနဲ့တလုံးတည်းပြောရင်တီလာကိုလုံအောင်ထိုင်ဒီလိုပြောတာဘာလုံအောင်ထိုင်ရမလဲတီလာကိုလုံအောင်ထိုင်ရမယ်သူများထိုင်ပေးလို့ရမှာလားကိုဒီလောက်ကိုသာလင်ထိုင်လို့ရတာကိုမကောင်းတာကိုကနေပြီးတော့ရှောင်းနေတဲ့စွမ်းအားရှိမှကိုအပြစ်ကိုကင်းအောင်နေလို့ရမှာကိုအပြစ်ကင်းပြီဆိုတဲ့အခါကျမှကိုယုံကြည်မှုရမှာကိုယုံကြည်မှုရမှာအဲ့ဒါမှသာလေသူများကိုစီးယုံနိုင်မယ်တုံးသွင်းနိုင်မယ်အောင်မြင်မှုရအောင်လုပ်လို့ရမှာကိုယုံကြည်မှသူများကိုယုံကြည်အောင်လုပ်လို့ရမှာပေါ့ကိုမှမယုံကြည်တဲ့သူများယုံကြည်အောင်လုပ်လို့ရမှာလားဒါဆိုအရေးအကြီးဆုံးကဘသူယုံကြည်ဖို့အရေးကြီးတယ်ကိုယုံကြည်ခြင်းဘာလုံးရရှင်းတယ်နော်ဘဝမှာအထက်တန်းကြမျက်နှာပန်းလာနေခြင်းနဲ့အခြေခံဘိန်းစင်ရလုံးမအဆင်ပြေမှာမင်းကပြောခဲ့ပြီးပါပြီကြီးမားတဲ့အဆောက်အုံတစ်ခုဆောက်တက်တော့မယ်ဆိုရင်ဘာလဲအောက်ခြေကနေပြီးတော့ foundation လို့ဆိုရတဲ့အုံမြင့်ခိုင်မှအထက်တက်လို့ရမယ်ဟုတ်လားအခုလည်းပဲဘဝမှာအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့အခြေခံအနိုင်ဆုံးကိုခြင်းတရားရှိမှရမယ်ဘာရှိမှရတယ်ဒါဆိုဘုရားဘုရားရှင်ကနေပြီးတော့သပ္ပပပတ္တအကရဏမကောင်းမှုမပြုနဲ့လို့ပြောတာမပြောလားပြောတာလားဘသူအတွက်လဲတို့အတွက်တနာလို့နော်တို့တနာလို့ကြီးမားတဲ့မဟာကရုဏာတော်ရဲ့စွမ်းအားနဲ့ပေါ်ထွက်လာတဲ့စကားလုံးတွေဖြစ်ပါတယ်အဲ့ဒါဒီဘုရားရှင်ရဲ့အဆုံးအမပဲအဲ့ဒီဘုရားရှင်အဆုံးအမကအချင်းချုံရင်ပါလားတီလာကိုလုံအောင်ထိန်းတာဒီလိုပြောတာနော်ဘာလို့လုံအောင်ထိန်းရမလဲတပ္ပဘာဝတ္တအကရဏကုသလတုပ္ပသံပဒကုသိုလ်ကိုပြည့်စုံအောင်ကြိုးစားဘာပြည့်စုံကြိုးစားကုသိုလ်ဆိုတာဘယ်လိုဟာကိုပြောသလဲကုသလအနဝိသဒုက္ခဝိပါကလက္ခဏာအပြည့်ကင်းတယ်ချမ်းသာကြိုးကိုပေးတယ်နှစ်ချက်ကုသိုလ်ဆိုတာဗါတယ်အပြည့်ကင်းတယ်ချမ်းသာကြိုးကိုပေးတယ်အဲ့ဒါကြောင့်လို့ဘာလို့ခေါ်ကုသိုလ်အပြစ်ကင်းတဲ့အချိန်မှာကိုယ်စိတ်ထဲကနေပြီးတော့ရှော့သွားသလားရှင်းတော့ရှင်းပါလေလောက်နေတော့မှလည်းစိတ်ရှင်းတယ်လောက်ပြီးသွားရင်လည်းစိတ်ကြည်နပ်မှုရတယ်အဲ့ဒီအလုံးမျိုးမလောက်တယ်ဘူးလားလောက်တယ်သလားလောက်တယ်ပါဗျာအဲ့ဒါကုသိုလ်လို့ခေါ်တာနော်ကုသိုလ်ဆိုတာကအဲ့ဒီနှစ်ချက်နဲ့တည်းအလုံးရဲ့အပြစ်ရှိလားမရှိဘူးလားအပြစ်မရှိဘူးအကျိုးရှိနေတယ်ဆိုရင်မလောက်ရဘူးလားလောက်ရမှာလားတုံးဆုံမလောက်နေနဲ့အခုချက်ချင်းအကျိုးရှိတယ်ဆိုအခုချက်ချင်းထားတော့ဘာလို့လဲဘုဒ္ဓရှင်တွေရဲ့စိတ်ဓာတ်ခုတစ်မျိုးခုနတစ်မျိုးအယူနဲ့မကွာအခုကကောင်းလာပါတယ်ဆိုခဏနေဆိုးနေတာဟာခုနဆိုးပါတယ်ဆိုခဏနေသူတော်ကောင်းဖြစ်ချင်းတင်နေတာဟုတ်လားအယူနဲ့မကွာတီတော့မရှိဘူးဒါကြောင့်စိတ်ကဘုရားလည်းဟောတယ်လေပုထုဇဏောဩမတော်ပုထုဇဉ်တို့ရဲ့စိတ်ဟာအယူပဲဒီတော့ဘာဖြစ်လဲဆိုကောင်းတဲ့ကိစ္စတွေကိုလှုပ်ချင်စိတ်ပေါ်အခုချက်ချင်းလောက်အချိန်မဆိုင်နဲ့မှန်ပါဗျာအချိန်ဆိုင်လိုက်ရင်မကောင်းတဲ့စိတ်ဝင်သွားရင်မလောက်ဖြစ်ပဲနေမှာဆိုလို့ဘာမှသမိန်ရမတိမနောတဲ့မနောပုထုဇဉ်ကမိတ်သားတို့ရဲ့စိတ်ထားသည်ဘာမှသမိန်မကောင်းပါဘူးဆိုတဲ့အလေးကနေရာမှာမှရမတိဝေးလျော်တတ်တယ်ကောင်းတဲ့စိတ်ဆိုတာအမြဲတမ်းဖြစ်ခွင့်ရတာမဟုတ်ဘူးမ
ကောင်းတဲ့စိတ်ပေါ်မှာပဲအမြဲတမ်းပြောတတ်တယ်ဒါကြောင့်ကောင်းတဲ့စိတ်လေးဝင်လာတယ်ဆိုရင်လောက်ဖြစ်အောင်ကြိုးစားမယ်ကောင်းမှုကိုလောက်ဖြစ်အောင်ကြိုးစားဘယ်လိုလဲကောင်းမှုဆိုတာအပြစ်ကင်းတဲ့ချမ်းသာကြိုးကိုပေးတယ်ပြောစမ်းရပါဒီလုံးမလောက်သေးဘူးလားလောက်သေးသလားမလောက်တဲ့အလောက်ဆိုမလောက်ချင်လဲလောက်ချင်လဲမလောက်ချင်လောက်ချင်လောက်ကိုလောက်ရမယ်နော်ကောင်းကျိုးကိုရမယ်အရာဆိုရင်အချိန်မဆိုင်နဲ့အဲ့ဒီကောင်းမှုမှာဗုဒ္ဓဘုရားရှင်ကဒါနကောင်းမှုသီလကောင်းမှုဘဝနာကောင်းမှုဒီလိုမပြောဘူးလားအကျေချက်လိုက်တယ်ဆိုရင်ဘုံညကရိယာဒါနသီလဘဝနာအပစေယနဝိယဝိဇ္ဇပတိဒနာပတ္တနုမောဒနာဓမ္မဒေသနာဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မအကျေချက်မနေ့ခါညမှာဝယ်ပြီးမနေ့ခါညမှာပြီးရင်တို့ကာရတော့မဟုတ်မနေ့ခါညဦးစီတီးပြီးကာကြအောင်ပါလေဟုတ်လားကောင်းပြီအဲ့ဒါဆိုရင်အဲ့ဒီဒါနကောင်းမှုအခုချက်ချင်းတော့ကောင်းမှုပြုချင်တဲ့စိတ်ပေါ်လာဒီကောင်းမှုဒီဘာအကျိုးကိုဖြစ်စေသလဲကောင်းမှုပြုသူဒီပြည့်စုံမှာလည်းပဲကိုယုံကြည်မှုရှိတယ်ကောင်းတာများအာလောက်နေတယ်ဒီလိုယုံကြည်လာတာမှန်ပါပါကောင်းမှုတွေလေ့ကျင့်ပါများရင်စိတ်စွမ်းအားဆိုတာဖြစ်လာစိတ်စွမ်းအားဖြစ်လာတဲ့အချိန်မှာကိုယုံကြည်မှုအားပန်ယုံကြည်မှုအားပန်သူဟာဘာဖြစ်လဲရေးရင်မှုဖြစ်တယ်ယုံကြည်မှုအားပန်သူဒီဘာဖြစ်လဲရေးရင်တတ်တိရှိတယ်လူကြားထဲမှာလည်းအကျိုးရှိရင်ပြောရတယ်ဆိုရတယ်လောက်ရတယ်ကန့်ရတယ်ထုတူဆုံမဟုတ်ဘူးအဲ့လိုမဟုတ်ဘုန်းကြီးအခုကြည့်ဗလားဘုန်းကြီးပြောပြပါးဘာနဲ့နားထောင်နေကောနားထောင်လားဘာလို့နားထောင်ကြတာလဲဘုန်းကြီးကကိုယုံကြည်မှုအပြည့်နဲ့ပြောနေလို့နားထောင်တဲ့လူစိတ်မဝင်စားလားဟာဘာလို့စိတ်ဝင်စားတာလဲတတ်တိရှိပြောနေလို့နော်ဘာလို့တတ်တိရှိတာလဲကိုယုံကြည်လို့ယုံကြည်စရာတွေကိုမှလောက်ထားတာရှိနေလို့အဲ့ဒီယုံကြည်မှုတွေရှိပြီဆိုရင်ဘသူတွေဘာပြောခံနေရှိတယ်သူများတော့မစီစီဘူးကိုပဲပြန်စီစီတယ်ဘာလို့ကျင်ဆိုတာကောင်းတာလဲပြောမယ်မကောင်းတာလဲပြောမယ်ကောင်းမကောင်းလဲပြောမယ်ဘယ်တော့မှမဆိုကောင်းရင်နည်းပြောတယ်ကွာကောင်းတာကိုချီးမွမ်းတဲ့လူကနည်းဟိုရှောက်ချတဲ့လူကများတယောက်ပါဟိုလိုဖြစ်တဲ့ဆိုရင်အမှန်သနာရမှာတယောက်အပြစ်ဖြစ်နေတယ်ဆိုရင်နဘေးကနေကူမပြီးတော့မှတုံတင်ဆုံးမပြီးနေလံပေးခြင်းနဲ့တွားမဟုတ်ဘူးမကောင်းဘူးဆိုရင်မြောက်အနာရတယ်လို့ပဲမြောက်တကောင်အနာရကြည့်ပါလားဂျန်နဲ့မြောက်တွေဝိုင်းဖြဲကြည့်လိုက်အနာကဘူဆိုးသွားတယ်ဝိုင်းဖြဲကြည့်တယ်အခုလေလူတယောက်အပြစ်ရှိနေတယ်ဆိုရင် तू မသိလို့မိုင်းဆုံးမပေးမယ်တုံတင်ပေးမယ်လို့တရားမှမရှိဘာလို့လဲဝိုင်းကြည့်ရပဲမြောက်ထဲဆိုးတယ်လူဟုတ်လားအဲ့ဒါတွေဘုန်းကြီးတို့ကြတော့ကိုပဲရှိတယ်ငါလောက်တယ်မှန်လားမှားသလားအကျိုးရှိသလားမရှိဘူးလားဒါပဲရှိတယ်ဘောင်းကျင်တော့မရှိဖြစ်မယ်ဘာလို့လဲဘောင်းကျင်အကြောင်းသိနေလို့ဘောင်းကျင်ဆိုတာကောင်းတာတော့ဘယ်သူမှမထောက်ပါဘူးများဖြင့်ဘာလို့လဲမင်းတို့ဖွဲ့စည်းတစ်ခုဖွဲ့စည်းကြည့်ပါလားဘယ်သူခေါင်းဆောင်လဲဆို112အဲ့ကောင်ချောင်းကြည့်နေတာဘယ်နဲ့ကွက်မမလို့မိုင်းဘယ်လိုထောက်ပေးရမလဲလို့မဟုတ်ဘူးလောကလူတွေအဖွဲ့အစည်းတစ်ခုဖွဲ့ပြီးတော့အဲ့ဒါကိုကြည့်နေကြည့်ဘယ်နှမမလဲလိုက်ချောင်းတယ်လူပါလူနေတယ်လဲထောက်ပါအောင်လို့ဘယ်သူမှမလောက်ဘယ်နှမမလဲမားကွက်ပဲချောင်းကြည့်နေကြဟုတ်လားဘာလို့လဲမားကွက်တစ်ခုရှိအဲ့နေရာတုံးချအောင်ဒါပေမဲ့သူ့ကိုတင်စမ်းသူလောက်နိုင်လားဆိုသူလဲဒါလောကကြီးကအပြုတ်တာများတာလားဖြတ်တာများတာ
ဟုတ်ရတော့အသက်တဖြည်းဖြည်းလဲကြီးလာတယ်တရားဟောလို့နေအရစုံရောက်တော့ဗမာအကြောင်းသိလာဗမာလူမျိုးကဘာလဲဆိုဟိုဖြတ်ဖို့ဒီနံပါတ်1နေရာမှာရှိတယ်ဟုတ်လားအဲ့ဒါဘုရားဟောတဲ့ဆမ်းကျင်နေတယ်ဘုရားဟောတဲ့တရားတော်လေးနဲ့ဒီတော့ကအေးနေရာမှာဘာလို့တလဲကိုယုံကြည်မှုရှိဖို့ဆိုတာကိုယ့်ကိုလောက်ဖို့အရေးကြီးတယ်အခုပြောနေတာကိုယုံကြည်မှုရှိအောင်လို့ပြောနေတာနော်ကောင်းတာနဲ့အစဉ်တစ်ဖြင့်လုံးနေတယ်ဆိုရင်ကိုယ်မှာတတိမရှိလားရှိလားတတိဆိုတဲ့နေရာမှာဝေရဆိုတဲ့တရားနဲ့လာတာရေးရင်နဲ့ဟောရေးရင်နဲ့သူဟာမကောင်းတာကိုလည်းဖယ်ရှားသွားနိုင်တယ်ကောင်းတဲ့အကျိုးပြုတဲ့လုပ်ငန်းတွေကိုလည်းပြတ်ကောင်းလုပ်နေတဲ့အနေထားရှိတယ်ဘုန်းကြီးတို့တောထဲမှာနေတာတော့အမျိုးအဝေဖန်ခံတယ်တော်ကြာတက္ကမနဲ့တော့ပေးစားတဲ့လူရှိသေးတယ်လောကကြီးရအဲ့လိုကြီးပါခင်ဗျာအဲ့တော့ကိုပြန်စစ်စစ်တယ်ကိုပြန်စစ်ကြည့်လေငါမှကိုချင်းတရားမရှိဘူးလားရှိလားဟောကိုစီရကိုရှိနေဘသူပါပြောခံနေရှိငါလုံနေတာမကောင်းတာလုံနေတာလားကောင်းတာလုံနေတာလားဆိုတော့ကိုပြန်စစ်စစ်တယ်ကောင်းတာကိုအစဉ်တစိုက်လုံနေပြောစားမောနာတော့နေဟုတ်လားလူကတော့တိတ်မပြောပါဘူးဘုန်းကြီးချင်းအတင်းပြောကြတာများတယ်လူကလူအတင်းမပြောမယ်လေလူတော်မှတက္ကမအတင်းချင်းပြောတာတက္ကကြီးတွေတိတ်မပါဘူးတက္ကကြီးတွေလည်းတက္ကကြီးအချင်းပြောကြတာတက္ကမအချောင်းတိတ်မပါဘူးဘုန်းကြီးတွေဘုန်းကြီးအချင်းပြောကြတာတက္ကမအချောင်းမပါဘူးအဲ့တော့အမျိုးဝေဖန်ကြတယ်အဲ့ဒါဂယုစိုက်ရမှာပေါ့သူများပြောတဲ့နားရွယ်နေပြီးနေစရာမရှိဘူးတော့တယ်ဟုတ်လားမကြကနာဘုန်းကြီးတပည့်တရားခဏမှာဘယ်ဘုန်းကြီးအရှင်ဘုရားဘယ်လိုပြောနေပြောစီကွာသူတို့ကဘုန်းကြီးအကြောင်းပြောရမှာဆွမ်းစားကောင်းတာပြောစီတော့တခါဘုန်းကြီးကလူဝဲမသောလူဝဲဆိုရင်အပြန်ပြောမယ်ဘုန်းကြီးကလူပြောစီကွာငါ့ကိုယူဆိုင်ခေါ်ရတယ်ကွာသူတို့စိတ်ထဲမှာငါ့ကိုရှိနေတာမိမထားနိုင်ဘူးကွာဟဲ့တဲ့တော့ဘုန်းကြီးဦးကောဆိုသူတို့နှလုံးသားထဲမှာရှိနေတာကွာသူများအတင်းပြောလေဘုန်းကြီးပြောလေလေဘာလို့တယူဆိုင်ခေါ်ရလို့တယူဆိုင်ခေါ်ရပါပြီတဲ့အဲ့လိုပြောတာသူများကိုသွားပြီးတော့သူများအပြစ်ပြောတယ်ပြန်ပြီးအပြစ်နဲ့ခြေခွာရမှာလားကိုယ်အကြောင်းကိုသိအောင်လုပ်ရမှာကိုယ်အကြောင်းကိုသိအောင်လုပ်ပြီးတော့မှကိုယ်လုပ်เสียရှိတဲ့အရာပဲကိုယ်ဆက်လုပ်ဖို့ရည်ကြည်တယ်ရှင်သလားဘာဝင်ရင်ဒီလူဆက်ရမှာလားကိုယ်လုပ်မဲ့အလုပ်ဒီလူဆက်ရမှာလားနေမှာထားမယ်ကိုခေါင်းတာလုံနေတယ်ဆိုရင်အဲ့ဒီလုံနေတဲ့ခေါင်းတာလေးတွေသူများပြောတာနဲ့ပြက်မသွားစေနဲ့နော်သူများပြောလို့နားရွယ်ပြီးပြက်သွားရင်ရှုံးနေနိုင်ဘယ်သူပဲနဲ့တာမလဲအဲ့ဒါလည်းပေါ့ဒါကြောင့်မလို့အဲ့ဒီမှာပေါင်းကျင်ကိုသွားကြည့်မစိမ့်နဲ့ကိုဂိယူဆိုင်ကိုလှုပ်ရတဲ့အလုပ်ဂိယူဆိုင်ကမယ်ကိုလှုပ်တဲ့အလုပ်တွေမှန်ကန်တဲ့အကျိုးရှိတယ်အပြစ်ကင်းတဲ့မှန်ကန်တဲ့ဆိုတတိရှိလောက်ဘသူတွေဘာမျိုးလုပ်ရတဲ့တတိရှိရဘုရားကအခုမကောင်းတာကိုမလုံနဲ့လို့ပြောတာလားလောက်ရမယ်လို့ပြောတာလားဘယ်လိုအလုပ်ပါလဲအပြစ်ကင်းပြီးအကျိုးရှိတဲ့အလုပ်ပြောစမ်းပါလားမလုံရမှာလားလောက်ရမှာလားအဲ့ဒီထဲမှာစာစကားနဲ့ပြောရင်တော့ကောင်းတဲ့အလုပ်ဒါနကောင်းမှုသီလကောင်းမှုဝါနာကောင်းမှုသီလတော့မကောင်းတာမလုပ်နဲ့ဆိုလုံတော့သွားပြီနော်ဟေးဒီကောင်းမှုတွေကြတော့ဘဝနာကောင်းမှုအထီးကျူးစားနိုင်မှဒီကောင်းမှုတွေပြည့်စုံတာဘဝနာကောင်းမှုကိုဘာကိုဖြစ်စေတယ်လဲဆိုသမာဓိကိုဖြစ်စေတယ်ဘာဖြစ်စေတယ်ဖတ်လို့မကောင်းတာမလုပ်နဲ့ဒီလောက်လုံအောင်ထဲဒီလိုပြောတာကောင်းတာကိုပြည့်စုံအောင်ကြိုးစားဆိုတာသမာဓိရှိအောင်လုပ်ဒီလိုပြောတာသမာဓိဆိုတာကိုယ်အလောက်
တခုကိုစိတ်ပါလက်ပါဆွဲဆွဲမြဲမြဲဒီတခုတည်းစူးစူးနစ်နစ်စိတ်တဝင်စားလုပ်နေရမယ်အလုပ်ပြောတာလောကီအလုပ်ပဲဖြစ်ဖြစ်လောကုတ္တရာအလုပ်ပဲဖြစ်ဖြစ်ဒီအလုပ်ထဲမှာအမြဲတမ်းစိတ်နဲ့ထားပြီးတော့ကြိုးစားရမယ်ဒီလိုဆိုလို့နေနော်ဒါဆိုအကျိုးမရှိလားရှိလားအဲ့တော့အဲ့ဒီကောင်းတဲ့အနေထားလေးတွေဟာအဆုံးထိကြအောင်ဆိုသမာဓိအထိရောက်မှာပြည့်စုံတာကုသလဒုပတမ္ပဒါဆိုတဲ့ပါဠိစကားလုံးပါလာတာဒီမှာတမ္ပဒါဆိုတာပြည့်စုံအောင်ကြိုးစားဒီလိုပြောတာနော်ကောင်းတာကိုဘယ်လိုကြိုးစားရမလဲပြည့်စုံအောင်ကြိုးစားအဲ့ဒါကြတော့တခြားလားသမာဓိကိုရအောင်လို့ပြောတာလားတစိတ်တပရိယောတပနာမိမိရဲ့စိတ်ကိုတန့်ရှင်းအောင်ဖြူစင်အောင်ကြည်လင်အောင်ထားမယ်ဘယ်လိုထားတန့်ရှင်းဖြူစင်ကြည်လင်ဖို့ဆိုတာအလုံးမလုံးပဲနဲ့မဖြူစင်နိုင်ဟောရဆိုဖြူစင်အောင်ထားလို့ပြောကြတဲ့ကူကအဲ့ဒီစကလုံးရဲ့ဆန့်ကျင်ဘက်ကိုပြန်ကြည့်ဘုဒ္ဓရှင်ရဲ့စိတ်ထားဘယ်တော့မှမဖြူစင်နိုင်ဘူးဆိုတဲ့အဟာကိုအထင်သာပေါ်နေတယ်မဖြူစင်သေးတဲ့အငြိအကျေးကိုဖြူစင်အောင်လုပ်ဖို့ဘုရားရှင်ကမိန့်တာဘာနဲ့ဖြူစင်အောင်လုပ်ရမှာလဲဉာဏ်နဲ့မှလုပ်လို့ရတယ်ဘာနဲ့မှလုပ်လို့ရတယ်ကိလေသာတွေနိဝရဏတွေကအဲ့ဒါစိတ်ရဲ့အငြိအကျေးအဲ့ဒီစိတ်အငြိအကျေးလို့ဆိုရတယ်ကိလေသာနိဝရဏတရားတွေကိုဉာဏ်နဲ့မှသုံးသင်ရှင်းနေလို့ရတာအဲ့ဒါဆိုလို့ရှိရင်နောက်ဆုံးကတော့ဗာလဲစိတ်ကိုတန်းရှင်းအောင်ထားဆိုပညာရှိဖြစ်အောင်ကြိုးစားပါရှိအောင်ပညာရှိအောင်ဟာဒါဆိုဘုရားရှင်မကောင်းမှုမပြုနဲ့ဆိုတာတခြားပြောတာလားသီလဖြူစင်အောင်ကျင့်လို့ပြောတာလားကောင်းမှုပြေဆုံးအောင်ကြိုးစားလို့ပြောတာတခြားလားသမာဓိတည်ဆောက်စေတာလားသမာဓိရှိအောင်လောက်ဒီလိုပြောတာနော်ဟေးစိတ်ကိုဖြူစင်အောင်ထားဆိုတာတခြားလားပညာရှိအောင်ပွားစေတာကောင်းပြီတို့သူတော်ကောင်းတော့ဒါဘုရားရှင်ရဲ့အဆုံးအမဘယ်နှလုံးဘုရားရှင်ရဲ့အဆုံးအမဘယ်နှလုံးသုံးလုံးမှာမကောင်းတာကိုမလုံးနဲ့ကောင်းတာကိုပြည့်စုံအောင်ကြိုးစားစိတ်ကိုတန်ရှင်းဖြူစင်အောင်ထားအဲ့ဒါတခြားလားသီလသမာဓိလားဟေးမကောင်းတာမလုံးနဲ့ဆိုတာတခြားလားသီလကိုစောင့်ကြည့်ခိုင်းတာလားဟေးကောင်းတာကိုပြည့်စုံအောင်ကြိုးစားဆိုတာကသမာဓိစိတ်ကိုတန်ရှင်းဖြူစင်အောင်ထားဆိုတာကပညာအဲဆိုသီလသမာဓိပညာဘုသူရဲ့အဆုံးအမအဲ့ဒါကိုဘာလို့ခေါ်သာသနာဘာလို့ခေါ်ရလဲသာသနာဆိုတာကြောင့်ကအစောဥစီဒီပထိုးတွေမဟုတ်နော်အဲ့ဒါကသာသနာရဲ့သာသနာနဲ့ဆက်နေတဲ့ဘာလဲအသုံးပြုကရိယာတွေပဲဖြစ်ပါတယ်အစောဥတွေအဲ့ဒီမှာကြောင့်ကစီဒီပထိုးတွေဆိုတာကအဲ့ဒါကအသုံးချစရာကရိယာပစ္စည်းများတာဖြစ်ပါတယ်တကယ်တော့သာသနာဆိုတာအဆုံးအမကိုခေါ်ပါတယ်သာသနာဆိုတာတခြားလားအဆုံးမလားဘယ်သူရဲ့အဆုံးအမဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးသူကိုဘယ်လိုခေါ်ဗုဒ္ဓဘာသာဝင်ဗုဒ္ဓဘာသာဆိုတာဘာဗုဒ္ဓဘာသာဝင်လို့ခေါ်တယ်လေဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးသူကိုဘုရားဘာသာဝင်စောစောနာတော့ကပြောခဲ့ပြီးစောစောနာတော့ယတနာ၃ပါးကိုယုံကြည်တိမရှိကတ်တူကိုဘုရားဘာသာလို့ပြောတာနော်အဲ့လောက်လေးချင်းပြည့်စုံရလားမပြည့်စုံအခုဒုတိယတစ်ဆင့်ကဘာလဲတော့ဘုရားရှင်ရဲ့အဆုံးအမတွေကိုလိုက်နာကျင့်သုံးသူကိုဘုရားဘာသာဒါဆိုမကောင်းမှုကိုလောက်ရမှာလားမလောက်ရဘူးလားကောင်းတာကိုမလောက်ရဘူးလားလောက်ရမှာလားဘယ်အထိလောက်ရမှာလဲပြည့်စုံတဲ့အထိလောက်ဆဲကိုဘယ်လိုထားဘသူရဲ့အဆုံးအမ45နှစ်လုံးတော့အချင်းချင်းဒါရတဲ့ပုဂ္ဂိုလ်လူတိုင်းပဲဒီစားပဲရနေကြဖြစ်ပါတယ်တကယ်လက်တွေ့အကောင့်ထဲပေါ်ပြီးဆောင်ရွက်ကြဆိုရင်အမှန်တမ်းခက်ခဲပါတယ်ဟုတ်လားချက်လိုက်ရင်ဒါဒီသုံးလုံးကိုချက်လိုက်ရင်ဘိဒကသုံးပုံဖြစ်သွားနော်
ကျင်းချုံတော့ဒီသုံးလုံးဗုဒ္ဓဘုရားရှင်ကနေညွန်ကြားထားတာဗုဒ္ဓဘုရားရှင်ကညွန်ကြားထားတဲ့ဒီအဆုံးအမတွေကိုဘာလို့လဲသိရမယ်သိရမယ်ကျင့်သုံးရပြောစမ်းမသိရမယ်ကျင့်သုံးရဒီလည်းသိရမယ်ကျင့်လည်းကျင့်သုံးရမယ်ဟိုသိမှကျင့်သုံးနေတဲ့ဆွမ်းအားရှိမှာဒါကြောင့်ဘုရားရှင်ကဒါသိဖို့ဆုံးမလမ်းညွှန်ထားတာနော်ကောင်းပြီသူတော်ကောင်းတို့ဗုဒ္ဓဘုရားရှင်ကအဲ့ဒီတရားဒေသနာတော်တွေကိုဒီလိုပဲအခြေပြုပြီးတော့မှဒီလသမာဓိပညာသက်ခါ၃ပါးအကျင့်မြတ်တရားတွေကိုလမ်းညွှန်ဆုံးမလို့45နှစ်လုံးကြာသွားတာဘုရားရှင်အကြောင်းပြုပြီးတော့မှကြွတန်းဝင်ကြတဲ့ပုဂ္ဂိုလ်တွေဘယ်လောက်ရှိလဲ24သိန်းချေဂတိ80ပုံချီတဲ့ဘယ်လောက်ရှိလဲနည်းနည်းလားအများကြီးလားဘသူအကြောင်းပြုပြီးတော့အကျွတ်တရားရကြတယ်ဘုရားရှင်ရဲ့အဆုံးအမကိုအကြောင်းပြုပြီးတော့အကျွတ်တရားရကြတာအများကြီးနော်ကောင်းပြီဒါနဲ့ဗုဒ္ဓဘုရားရှင်45နှစ်လုံးဘာလုံးသွားကလေးဆိုတဲ့အခါနှစ်ချက်လုံးတော့သွားတယ်နှစ်ချက်နံပါတ်1အဲ့ယခုပြောခဲ့တဲ့အဆုံးအမအမွေကိုပေးထားခဲ့တယ်နံပါတ်2အဲ့ဒီအဆုံးအမအမွေကိုလက်ဆင့်ကမ်းပြီးထိမ့်သိမ်းဆောင်ရှောက်ဖို့တန်ခါအဖွဲ့အစည်းကိုတည်ထောင်ခဲ့တာအဆုံးအမဆိုတာကသာသနာအဲ့ဒီသာသနာကိုမပြောက်မပြည့်ရအောင်လက်ဆင့်ကမ်းပြီးထိမ့်သိမ်းဆောင်ရှောက်ဖို့ဆိုတာကတန်ခါလို့ဘာလို့ဒါလဲဒါဆိုအဆုံးအမကိုပေးထားရခဲ့တယ်တန်အဲ့ဒါကိုထိမ့်ဖို့တန်ခါအဖွဲ့အစည်းကိုတည်ထောင်ပေးသွားခဲ့တယ်ဘုရားရှင်နော်ဒါဆိုဘုရားရှင်ကျေးဇူးမရှိဘူးလားရှိလားဘုရားရှင်ပူဇော်ပွဲလုပ်တယ်ဆိုတာဘုရားရှင်ရဲ့ကျေးဇူးကိုသိပြီးမှပူဇော်တာကအကျိုးများတယ်နော်ဒီလိုဆုံးမလမ်းညွန်တတ်တဲ့အတွက်ကြောင့်ဘုရားရှင်ဒီကျေးဇူးအတင်ထိုက်ဆုံးသောပုဂ္ဂိုလ်ဖြစ်ပါတယ်ဒါပေမဲ့ဘုရားဘုရားရှင်ကနေပြီးတော့မှ45နှစ်လုံမြောက်တဲ့အခါကိုယ်သိနိုင်မာလာမင်းတို့ရဲ့အင်ဂျင်ဥယျာဉ်မှာမြောက်ဥခေါင်းပြုတ်ပြီးတော့ပရိနိဗ္ဗာန်ဆံသွားပရိနိဗ္ဗာန်ဆံသွားတဲ့အခါဘုရားရှင်လှုပ်ထိုက်တဲ့ကိစ္စတွေဆောင်ရွက်တဲ့ကိစ္စတွေအဆုံးအမတွေကိုပေးထားခဲ့ပြီးတန်ခါအဖွဲ့အစည်းလည်းပဲခိုင်လုံစွာတည်ဆောက်နိုင်ခဲ့ပြီဖြစ်တဲ့အတွက်ဒါပေမဲ့တတ္တဝါတွေအကုန်လုံးကြွတန်းမဝင်သွားကြဘူးဘုရားဖြစ်တဲ့အသက်ရှင်ခွင့်ရတာက45နှစ်ထဲ45နှစ်ထဲမှာအဲ့ဒီမှာအသက်ရှင်ခွင့်ရတာဖြစ်တဲ့အတွက်ကြောင့်တတ္တဝါတွေကြွတန်းဝင်ကြမဲ့ပုဂ္ဂိုလ်တွေဒီသာသနာမှာအများကြီးကြံနေသေးတယ်ဒါကြောင့်မလို့ပါထားခဲ့တယ်လေသာသနာတည်ဟူသောအဆုံးအမထားခဲ့တယ်ပါထားခဲ့တယ်လေပြင်းပြီလဲလို့မေးကြည့်တာမပြင်းဘူးနာနေတယ်ဘာလို့နာနေလဲအော်နေလို့အဲ့ကလူမမရပဲကိုကွာကောင်းပြီဒါဖြင့်ဘုရားဘုရားရှင်ပြိဋိဘံဆံသွားတဲ့အချိန်မှာပြိဋိဘံဆံပြီးတော့ခုနှစ်တက္ကရာနဲ့တွက်ကြည့်မယ်ဆိုဒီနေ့နှစ်ပေါင်း2500နဲ့60နဲ့ရှိသွားပြီတကယ်ကြောင့်နောက်ဘိန်းသာသနာဘသူတာဝန်ယူရတာလဲဆိုတဲ့အခါအရှင်မဟာကတ္တပဘုရားလေဘုရားဘုရားရှင်တော့ပြိဋိဘံဆံလွန်သွားပြီဒါပေမဲ့လို့ဘုရားဟောတဲ့ဓမ္မတွေကကြုံတယ်လို့ခေါ်ထားခဲ့တာတော့ဝိနည်းအဘိဓမ္မာလို့ဆိုရတဲ့ဗိဒကသုံးပုံမှာဖယားလက်ထက်အခါကာလတုန်းကအတုံးပြုလို့မရှိဘူးဓမ္မဝိနည်းလို့စကားလုံးနှလုံးပဲရှိပါတယ်ဗိဒကထက်မှာနော်အဲ့ဒီထဲမှာဗုဒ္ဓဘုရားရှင်ကကြုံတယ်လို့ဟောသွားတဲ့တရားဒေသနာတော်တွေဗုဒ္ဓဘုရားရှင်ပရိနိဗ္ဗာန်ပြုသွားတဲ့အချိန်မှာအစီအစဉ်တကြစနစ်တကြထိမ့်သိမ်းဆောင်ရှောက်ထားမှုမှမရှိဘူးဆိုရင်ဟောရတဲ့တရားတွေအလုံးပြောက်ကွယ်သွားလိမ့်မယ်ပန်းပင်ပေါ်ကနေပြီးတော့ကြွေကြလာတဲ့ပန်းပွင့်လေးတွေဟာကျိုးနေလေတည်ထားမှာ
ချင်းတုံးထိန်လေကောက်ထည့်ထားမှာအဲ့ဒါကအသုံးပြုလို့ရနှုတ်မဘူးဆိုရင်ဗန်းမမောကနေပြီးတော့ကြွေကြလာတဲ့ဗန်းတွေဟာအောက်မှာဒီတိုင်းပြန်ကျင်းနေရင်လေတိုက်ပြီးလေတိုက်တယ်ဆိုရင်လွင့်စင်ဝိုင်းအသုံးချလို့မရတော့ဘူးအရှင်မဟာကတ္တဗကအလောအမတမအမြော်မြင့်ကြီးတာဖြစ်တယ်အဲ့ဒါကြောင့်မလို့သာသနာဟာဗုဒ္ဓဘုရားရှင်မရှိတော့ဘူးဆိုရင်အဆုံးအမတွေဟာပျောက်ကွယ်သွားလို့မရဘူးထိမ့်သိမ်းရမယ့်တာဝန်ငါတာဝန်ရှိတယ်အကကဝကလို့ဆိုရတဲ့အရှင်သာရိပုတ္တရာတို့အရှင်မဟာမောက္ခလနဘာလည်းမရှိတော့ဘုရားရှင်ပြိဋိဘံဆောင်သွားအကကဝကမထေရကြီးနဘာလည်းလွန်တော်မူသွားရင်ဘုရားရှင်လည်းလွန်တော်မူသွားပြီဖြစ်တဲ့အတွက်အလုံးတပည့်ထဲကနေပြီးတော့မဟာသာဝကဆိုတာအရှင်မကတ္တဗတဘာပဲရှိတယ်။အာမတာဝန်ရှိတယ်တာဝန်တိစိတ်ပါစိတ်ပါလေ။တာဝန်တိစိတ်ပါဗျာ။ပြောစမ်းပါစိတ်နဲ့တာဝန်တိစိတ်အရေးကြီးတယ်နော်။မိသားစုဓမ္မနေမိသားစုတာဝန်ဘုသူတာဝန်တောင်းယူနေကြကြည့်နေတောင်းယူရမယ်ဒီဆိုကြောက်တော့မပြီးနဲ့ဘီလူနာသွားမှာလို့ကြောက်တာလောကထဲမှာနေလောကတောင်းဆောင်ရမှာတောင်းယူနေတဲ့အရေးချင်းရှိမှတောင်းလို့ရှိတာလူဆိုတာတောင်းရှိတောင်းပြီးမှတောင်းရှိပြောစမ်းပါလို့တောင်းမသိရင်တောင်းမရှိလူမဟုတ်လူလို့ခေါ်လို့မရအိမ်မှာနေတဲ့ခွေးကလေးတော့ဘာလုပ်လဲသူများလာရင်ဟောင်ပေးဖို့ဟောင်ပေးရမယ်တောင်းသူတောင်းအိမ်မှာမွေးထားတဲ့ကြက်ကလေးနဲ့စားနဲ့အော်အေးတခင်နေနိုးပေးရမယ်ဒါဝန်သူ့ဒါဝန်အိမ်ထဲမှာဘာအကျိုးမှမပြုဘဲနဲ့တွေးကြရဆောက်ကြိုက်ပြီးကြည်ခေါ်နေတဲ့ကျွတ်တွေကိုဆောင်းရှော်ရမယ်ဒါဝန်ကြောင်းဒါဝန်ကိုယ်အိမ်မှာမွေးထားတဲ့ကြောင်းတို့ခွေးတို့ကြက်တို့တော့ဒါဝန်ယူသေးတယ်ဆိုရင်လူကတော့ဒါဝန်ယူဖို့မသိဘူးလားမိသားစုခေါင်းစားတိုးတက်ဖို့ဘယ်သူမှတောင်းရှိကိုယ်မှတောင်းရှိမိသားစုခေါင်းစားတိုးတက်ဖို့အရေးတို့အရေးအဲ့လိုလုပ်စားမိသားစုခေါင်းစားတိုးတက်ဖို့အရေးရရခေါင်းစားဖို့အရေးတို့အရေးလုံးမအောင်လုံးငါထားအောင်ဘာသာသာသနာဒုတ်တဲ့ဖို့အရေးဘယ်သူမှတာဝန်ရှိတာဝန်ဒီမှာတာဝန်ရှိအခုဖះပွဲတော်ကျင့်ပါတနေ့တစ်ခါဖះပွဲကျင့်ပါနဲ့သူများခိုင်းမှလောက်ရမှာလားကိုတာဝန်ကိုတိတိနဲ့လောက်ရမှာလားကိုတာဝန်ကိုတိတိနဲ့လောက်ရမှာခိုင်းမှလောက်ရင်ဘာစိတ်တလဲကျွန်းစိတ်တာတခင်ဆိုတာသူများကိုဘာခင်ရမလို့မဲချောင်းတခင်တို့မြည်ပြီးလိုအပ်ချက်တွေအားနည်းချက်တွေချုပ်ရင်းချက်တွေမပြည့်စုံသေးတာကိုကြည်တာတခင်ရဲ့အမြင်ကျုံစိတ်တက်ကတော့ရှိနေပြီးသားဥစ္စာကိုမြင်အောင်ကြည်တာသူများအခိုင်းလာမှလုံမဲဆိုတဲ့အနေထားကိုမျောနေတာမခိုင်းမလုံခိုင်းမလုံတခင်ဖြစ်ချင်လားကြုံဖြစ်ချင်လားတခင်ဖြစ်ချင်ဘာလို့ရမလဲတာဝန်တိစိတ်ရှိရဘာစိတ်ရှိရမလဲတာဝန်လဲတိရတာဝန်လဲယူရတာဝန်ကြည်အောင်လဲဆောင်ရတာဝန်ကြည်မှတောင်းလို့ရှိတာပြောစမ်းပါလေမိသားစုပေါ်တာဝန်ကြည်နေတဲ့လူသည်မိသားစုမချစ်ဘူးလားချစ်လားမလေးစားဘူးလားလေးစားချ
ဖြစ်ခြင်းမိသားစုအချစ်ခံခြင်းမိသားစုတွေကတောင်းကြည့်အောင်လို့မိသားစုတောင်းငါတောင်းလို့သဘောထားရက်ွက်ထက်ကရက်ရွာတွေကရက်ရွာတရွာလုံးကိုကအလေးစားမခံချင်လားခံချင်အလေးစားခံချင်တောင်းကြည့်အောင်လို့ရှင်လားတောင်းမဲတောင်းမဲသွားတယ်တောင်းလို့ရှိချင်းတောင်းကြည့်အောင်ယူဟုတ်လားအခုအရှင်မကတ္တဗကြည့်ဘုရားရှင်လည်းမရှိတော့ဘုရားရှင်ရဲ့တပည့်သားအကြီးတွေဖြစ်တဲ့အက္ကသောကလို့ဆိုရတဲ့အရှင်မောက္ကလအရှင်သာရိပုတ္တရာလည်းမရှိတော့ဒါဆိုငါမှတောင်းရှိတယ်တောင်းတိစိတ်ပြောစမ်းပါလေမတောင်းရှိတယ်ဒီသာသနာ့ကွယ်ပြောက်သွားလို့မဖြစ်ဘူးဘုရားရှင်လေးသိချင်းနဲ့ကဘာတသိန်းလုံးလုံးဗရမီဖြည့်မှဖြစ်ပေါ်ခွင့်ရတဲ့အဆုံးအမတွေငါလက်ထက်ရောက်မှပျောက်ကွယ်သွားလို့မဖြစ်ဘူးဒီစိတ်တောင်းမှာဒါကြောင့်မလို့ရတာလေဆိုတဲ့အခါတန်ခါယနာတင်မယ်ဘာလို့လဲရာဇဂျူမအုပ်ချုပ်စူးစမ်းနေတဲ့မင်းကိုသွားစီရုံအောင်တယ်မင်းကဒီအမဗါလေပိမိတရာမင်းရဲ့သားဘလို့ကောအစာတကတန်ဃာတော်တွေအားလုံးယဟန္တာတွေကြီးအပန်း900ဖြစ်စုစီရာဇဂျူနောက်ဘက်ကဝေဘာရတောင်းရနတ်ထွေးလို့ရောက်ဘူးတယ်မဟုတ်လားရောက်ဘူးတယ်ပုံပြင်ပြောတယ်မဟုတ်နော်အဲ့ဒီဝေဘာရတောင်ရစီပင်ပေါက်ရောက်ရလင်ကူဝမှာမင်းလင်ကူမရှိတော့ငါထင်တာတော့ကလာရအဆောက်အဦဆောက်ဖို့ဒိန်းလမိတ်နဲ့ဖောက်ခွဲပလိုက်လို့ပြိုကွဲသွားတယ်ပြန်ဒီမှာအဲ့ဒီလင်ကူဝမှာဘုရားဘုရားရှင်ရဲ့ပြိဋိနိဗ္ဗာန်စံပြီးတဲ့ဘုရားဘုရားရှင်ပြိဋိနိဗ္ဗာန်စံနာကတဆုံလာပြီ3လကြာဆိုတော့ဘာခွန်လာပြီတန်ခါအပန်း900စုစည်းပြီးတော့တန်ခါယနာတင်ပါတယ်လေသာသနာကိုလက်ဆင့်ကမ်းပြီးထိုင်သိမ်းဆောင်ရှောက်လာတဲ့အနေထားကိုပြောနေတာနော်သာသနာအဲ့ဒီလိုနည်းနဲ့ထိုင်သိမ်းဆောင်ရှောက်လာတော့ငါကတော့အရှင်သူမြတ်တွေကနေပြီးတော့အပန်း900ဆိုသူကြဖူတာတစ်မျိုးသူကြဖူတာတစ်မျိုးအလုံးတင်ပြကြတယ်ပေါ့ဒါကယတနာနဲ့မရောစီနဲ့ဒါကယတနာဆိုတာနှစ်သက်မြတ်နှုတ်အပ်တဲ့အရာကိုယတနာလို့ပြောတယ်အခုတန်ခါယနာတန်ဆိုတာပေါင်းစည်းပြီးတော့ကာယနာအတည်ပြုရွတ်ဆိုတာသူတို့ကြားဖူးထားတဲ့အရာတွေဘုရားရှင်မှာကြားခဲ့တဲ့အရာတွေကဒီတိုင်းပဲသူကြားခဲ့တာလည်းဒီတိုင်းပဲဒါဆိုရင်ဒီတိုင်းဆိုရင်ဘုရားဟောတဲ့စကလုံးဒီအတိုင်းပဲမတ်တန်းတင်အတည်ပြုကြပါစို့ဆိုပြီးတော့ပြိန်တူညီညာဆုံးဖြတ်ပြီးတော့ရွတ်ဆိုတာအဲ့ဒါကိုပြိန်တူရွတ်ဆိုတာသင်္ကာယနာဒီလူနည်းနဲ့ထိုင်လာခဲ့တာနော်ဘုန်းကြီးတို့အရှင်မဟာကတ္တဗအလုံးကြီးစုတင်ဘာလို့ကြီးစုတင်တာလဲဖယားဟောခဲ့တဲ့အတိုင်းဆိုရင်ဟိုနေရာဒီနေရာဟိုနေရာကျုံတယ်လို့ဟောခဲ့တာညံသိရှိတဲ့အရှင်မဟာကတ္တဗကဘာလို့လဲဆိုဆင်ရတုတ်တန်တတုတ်တန်ဆိုတာဓမင်းချီလို့ခေါ်တယ်ဟိုဓမင်းချီဆိုတာတီးစရာကျိုးလေးအဲ့ဒီကစင်ကလေးပြိုကွဲမဲ့အရာမပြိုကွဲအောင်လို့တီကုန်းထားတဲ့သဘောအဲ့ဒါတုတ်တန်လို့ခေါ်တာအဲ့ဒီတုတ်တန်ပိဋကကိုတတ်အဲ့ဒီထဲမှာလည်းအရှိစာတုတ်တန်ကတတ်အလဇာတုတ်တန်ကတတ်အဒိုဇာတုတ်တန်ကတတ်ကလေးနဲ့ထိမ့်သိလို့လွယ်အောင်လို့နောက်တစ်ခုကဘာလဲဆိုတော့တစ်ပါးတွဲနှစ်ပါးတွဲသုံးပါးတွဲလေးပါးတွဲငါးပါးတွဲ7ပါးတွဲအထိအပါအတွဲလိုက်အဲ့ဒါကိုကန့်လိုက်အဲ့ဒါကိုအင်္ဂုတ္တရတိကေလို့ခေါ်တာကြောင်းကျိုးဆက်နယ်ပြီးတော့ဟောတင်ပြထားတဲ့ဓမ္မတွေကိုတော့အဲ့ဒါကိုတော့တိတန့်စူးစီးပြီးတော့အဲ့ဒီမှာတန်ရုပ်တတိကေအဲ့တော့နိကေ9ရပ်ကိုစနစ်တကျစီစဉ်ထားတာအဲ့ဒါအရှင်မကတ္တဗရဲ့အစွမ်းအဲ့ဒီတော့ကအဲ့ဒီတုတ်တံပိဋကပြီးအဲ့ဒီမှာလိမ့်နာကျင့်30ရာဝိနိသက်ခါဖို့တွေကြီးအကြီးစားအလှစားအသေးစားဟိုတေးတဲ့အရာနောက်ပြီးတော့လုံထုံးလုံနည်းတွေဝိနိထဲမှာအကုန်ပါတယ်အဲ့ဒါကို
ကိုစနစ်တကျစီစဉ်ပြီးတော့အဘိဓမ္မာပိဋကကိုလည်းပဲဒီလိုစနစ်တကျစီစဉ်ပြီးတော့တောင်းခွဲပြီးတောင်းယူတတ်ပါစို့ဝိနည်းပိဋကတော့အရှင်ဥပလိကျွမ်းကျင်တာဖြစ်တဲ့အတွက်ဥပါလိမထေနဲ့တကွသူ့ရဲ့တပည့်သားအလုံးကနေပြီးတော့မှထိမ့်သိမ်းဆောင်ရှောက်ကြပါစို့တပုံခွဲလိုက်တာနော်သုတ္တံပိဋကတော့အရှင်အာနန္ဒာကကျွမ်းကျင်နေနေတော်မူတာဖြစ်တဲ့အတွက်အရှင်အာနန္ဒာနဲ့တကွနောက်ပါတန်ဃာတော်တွေကသုတ္တံပိဋကတွေကိုထိမ့်သိမ်းဆောင်ရှောက်ကြပါစို့ပညာအရာမှာဣတတိပွဲထုရာယူရှုခုထားတဲ့အရှင်သာရိပုတ္တရာကြီးမရှိတော့ပေမဲ့လို့ဉာဏ်ပညာအလုံးကြီးမှတဲ့သူ့ရဲ့တပည့်တွေကအဘိဓမ္မာဒေသနာတော်ကိုထိမ့်သိမ်းဆောင်ရှောက်ကြပါစို့ဒီလိုဆောင်ရှောက်လာတာနော်အကန့်လိုက်ခွဲပြီးတော့မှဖယားဟောတဲ့ဒေသနာတော်ကိုဆောင်ရှောက်လာခဲ့တာစာပေါ်မှာမရောက်သေးဘူးစာမရှိသေးဘူးနောက်ရှင်ကံပြီးတော့သင်လာတာအဲ့လိုအရှင်ပထမသံဃာနာပြီးတော့မှဒုတိယသံဃာဝေသာလီပြည်မှာတက်ပါတယ်ဝေသာလီတတိယသံဃာနာကြတော့အဲ့ဒီမှာတတိယသံဃာမှာကြတော့ပါတလိပုတ်ဒီနေ့ပတ္တနာဆိုတဲ့မြို့ပါတလိပုတ်အဲ့ဒီမှာပဲသံဃာနာတင်တာဖြစ်ပါတယ်အဲ့ဒီသံဃာနာတင်တာကတော့ထူးခြားပါတယ်အရှင်မောက္ခလိဗုဒ္ဓတိတ်တာအမှုပြုတဲ့သံဃာတော်900တို့ကနေပြီးတော့မှတန်ခါနာတင်ကြတဲ့နေရာတန်ခါနာတင်ပြီးတဲ့အချိန်ကကြတော့ကိုတိန်ကိုဌာနသာသနာပြုစေလွတ်တယ်။ဘာလဲဆိုအိန္ဒိယနိုင်ငံမှာအယူဝါဒကြီးကတိတ်ရှုပ်ထွေးတဲ့အတွက်ကြောင့်ရေရှည်မှာသာသနာထိန်းနေဖို့မလွယ်ဘူး။ဒါကြောင့်နိုင်ငံခြားသာသနာပြုစေလွတ်ကြပါစို့ဆိုပြီးတော့ကိုတိန်ကိုဌာနသာသနာပြုစေလွတ်တဲ့အခါမှာဟိုခေမွဝန်တာတို့အခုကမ္ဘောဒီးယားအခုကပါတဲ့ပါကစ္စတန်တို့အာဖဂန်နစ္စတန်တို့အရင်တော့အီရတ်တို့ပုရဝတ္တနိုင်ငံတွေဖြစ်ပါအခုအစ္စလာမ်ဘာသာဝင်နိုင်ငံတွေဖြစ်သွားပြီအဲ့ဒါတော့ဝမ်းနေစရာအရင်ဝမ်းနေဖို့ပါအဲ့တော့မြန်မာတို့ထိုင်းတို့အဲ့ဒီမှာလောတို့အဲ့ဒီနိုင်ငံတွေကိုပို့တာအဲ့ဒီမှာအဲ့လိုကိုယ်တိုင်ကိုယ်ဌာနဘာသာနာပြုစီလွတ်တဲ့အခါမှာမြန်မာနိုင်ငံဘသူတောင်ကြတာတလေတုံနာဘုံမေကမောတောဒုရမိတ်တိကပိတ္တဇေနိုင်တာမိတ်ဝနာဓမ္မဇလမတေတယုံတဲ့သူနာဘုံမီဆိုတာကသူနာကဆွေဘူမိကမြေဆွေမြေဆွေနိုင်ငံပေါ့ကွာဘုန်းကြီးကတော့အဲ့လိုမပြောချင်ဆွေနှလုံးသားရှိသူတို့ရဲ့ပေါင်းစုပြီးနေတဲ့နိုင်ငံသူနာဘူမိအဲ့လိုဖွင့်ချင်မြန်မာလူမျိုးရဲ့နှလုံးသားတိတ်ချစ်ဖို့တရားတရားတွေစေတနာတွေနဲ့စေတနာတရားတရားတွေတိတ်ခေါဒါကြောင့်မြန်မာလူမျိုးများရဲ့မျက်နှာဆိုရင်ကြီးနေတာဘာလို့နှလုံးသားလည်းပဲဟိုမျက်နှာဆိုရင်လည်းကြီးကလမနေနဲ့သွားတိုင်းကြည့်ပါလားတိတ်လာတာနေလို့တိတ်လာတဲ့မျက်နှာကြီးဘာလို့ကလားနေနဲ့သွားတိုင်းကြည့်မှတို့ကလူချောဖြစ်သွားတာတကယ်ဆိုဟုတ်လားဆွေနှလုံးသားရှိသူဘာလဲဟဲ့ဆွေနှလုံးသားရှိသူပါတခြားလားမြန်မာလားမြန်မာဟဲ့ကဘာအတိမတ်ပြုထားတဲ့သူ့နာပူမိဒီလိုခေါ်မြန်မာနိုင်ငံကိုဘယ်သူကနေအရင်ဥစွာဆင်းသက်လာတယ်လဲဆိုတာတောနာဥဒ္ဒရာမထေရပြောစမ်းပါတောနာဘယ်ဥစလာတယ်လဲဆိုတထုံနဲ့တထုံပြီးဆင်းသက်လာတာနော်ဒါပေမဲ့တထုံမှာနှစ်900လောက်သာသနာမြောက်နေတယ်။နောက်ပြီးအဲ့ဒီမှာအရှင်အနောမဓာတ်တိဆိုတဲ့ဂျာဖူရာတကိစ္စအနောမဓာတ်တိဆိုတာနန်းထွေးလို့မချဘူးလားငါပဲချဖူးတယ်နဲ့နေတို့ချဖူးတဲ့စကားလုံးနဲ့ပြောပါမယ်အရှင်အရဟံဟောအကုန်လုံးပြီးတော့ဘယ်သူကလဲရှင်အရဟံမထေရနေပြီးတော့မှတထုံကနေပြီးတော့ဟူးပါတယ်လေဘကတော့ရတာမင်းနဲ့တော့ပူပေါင်းတဲ့အခါကျမှသာသနာပြန်ပွားလာတာနှစ်900ကျော်ပဲရှိပါသေးတယ်သာသနာပြန်ပွားတဲ့မြန်မာနိုင်ငံမှာအဲ့ဒီကနေပြီးတော့မှအရှင်းပါတယ်လေပကံတို့ပင်းရတို့အင်းဝါတို့စကိန်းတို့အမရဘူရတို့ယတနာတို့နေပြီးတော့အရှင်းတက်လာအခုမြန်မာနိုင်ငံလုံးက
ဗုဒ္ဓဘာသာနိုင်ငံမြန်မာနိုင်ငံမှာရှိတော်မူကြတဲ့တန်ဃာတော်တွေကနေပြီးတော့အလွန်တောင်းကြည်တော်မူကြပါတယ်အမှန်တိုင်းပြောရင်တော့ရှေ့ရဆရာတော်ကြီးများတွေဆရာတော်ကြီးများတွေဆရာတော်ကြီးများတွေကနေပြီးတော့လက်ဆင့်ကမ်းပြီးတော့ထိန်ထိန်ဆောင်းရှောက်တော်မူလာခဲ့တဲ့အတွက်ကြောင့်ယနေ့တည်းဒီသာသနာဆိုတာရှိနေတာဘယ်သူကျေးဇူးပါလဲတန်ခါကျေးဇူးဘယ်သူကျေးဇူးလဲဟဲ့ဘုရားရှင်ကအဆုံးအမတွေကိုမဟောခဲ့ဘူးလားဟောခဲ့တာဒါပေမဲ့လို့ဘုရားရှင်ဗရိနိဗ္ဗာန်ဆံသွားရင်တန်ခါတော်မထိုင်ရင်ဒီနေ့သာသနာရှိပါမလားရှိပါပါဒီနေ့အထိသာသနာတော်ရှိနေခြင်းဒီဘယ်သူကျေးဇူးတန်ခါကျေးဇူးဒါကြောင့်မလို့တန်ခါတရဏံကိစ္စမီတန်ခါတော်ကိုယုံကြည်ကြည်ရှိကကိုးကွယ်ပါဤဒီလိုပြောတာနော်တန်ခါတော်တွေတို့သာသနာနဲ့တွေ့ခွင့်ရတာဘယ်သူကျေးဇူးတန်ခါကျေးဇူးဘယ်သူကျေးဇူးလဲသာသနာကိုဘယ်သူကစောင့်ဒါတွေးကြည့်တိုင်းတွေးကြည့်တိုင်းအရင်တော့ငငယ်တော့မသိခဲ့လို့ရင်နာတာဘာပြလို့လဲဖခမဲတော်ကနေပြီးတော့ဟဲသိန်တော်တရားသိခြင်းလို့ဆိုပြီးဟဲသိန်တော်တက်ပြီးတရားကျင့်ပြီးတော့တရားသိလာမလားဆိုနားဆရာကြီးဖြစ်ပြန်ဆရာမရှိလို့ဖြစ်ချင်တာတမျိုးရောက်သွားတာတမျိုးအိမ်သားပြန်တဲ့အခါကျတော့ခမဲတော်ကြီးဘယ်နှယူလာကြောင်းသူပုံမင်္ဂအကြီးလုံးပြီးတော့ဟိုကလမလေးဟိုပေးလေးစီပြီးတော့ကလလေးကင်မြင်ဘူးလားဟင်းသာရှိတဲ့အရုပ်လေအဲ့ဒါဘာလဲတော့ဟာသူတို့သိတယ်ကွာသူတို့ဆွေမျိုးနေတူတယ်သူတို့မသိမေတော်ကြီးကိုတခါတည်းဖယားစင်နဘေးနဲ့မှာတဲ့သူ့အတွက်စင်လေးတီးသားဆောက်နောက်ပြီးတော့ဘာလုပ်လဲဆိုပွဲနဲ့အပြောပွဲအောင်ပွဲနဲ့ခမဲတော်ကဘာပြောလဲဆိုသာသနာကို तू ကစောင့်တာဘုန်းကြီးရဲ့နားမလဲဖယားရှိခိုးပြီးဟိုဘက်နားစီကိုလဲတော့မေတော်ကြီးသာသနာအရှိခံအောင်ဆောင်းချောက်ပေးပါစာသင်တဲ့ရောက်တဲ့အခါကျတော့ဘုန်းကြီးတို့စာကြက်ရတယ်ပြန်ရတယ်အားတနေ့လုံးကြက်ထတဲ့စာမိတ်သွားမစိုးလို့တညလုံးပြန်စားစရာတစ်ညက်လုံးလေးတော့ဝါစရာမရှိရှင်းရတော့မမေ့ရေတော့ပိုက်နိုင်ပြီးစာပြန်ကြားတဲ့အခါစဉ်းစားပြီးတယ်ခမေးတော်ပြောတဲ့သူရတတိသာသနာစောင့်တယ်ဆိုတာငါတို့ဘာလို့မတော့ဆန်းစားသာသနာဆောင်တာသူရတတိလားတန်တာအယူမမပါနဲ့ခမဲတော်ရင်တော့တော့50နဲ့ပြည့်တယ်သူဆုံးသွားခမဲတော်ရင်ဆုံးသွားတဲ့အခါကျတော့မေတော်ကတိုင်တယ်အခုဒီသူရတတိဘွဲကိုဆက်ကူရမှာလားဒါမှမဟုတ်လို့ဖျက်ရမှာလားခမဲတော်ကဘာကြီးပဲချက်နဲ့ကူးကွယ်လဲမေတော်တော့မေးတယ်သာသနာဆောင်နာဆိုပြီးသူကူးကွယ်တာတဲ့သူရတတိသာသနာဆောင်မှာသူတို့မဟုတ်ဘူးငါတို့အဲ့တော့သူဖြတ်လိုက်သာသနာဆောင်မှာသူရတတိလက်တန်တာလားကောင်းပြီသာသနာတန်ခါဆောင်လို့သာသနာရှိယင်းနေ့ကဘုန်းကြီးဟိုးတမှုမှာတရားစခန်းတော့ဖွင့်တော့တရားစခန်းပြီးတဲ့အချိန်ကကြတော့ဘာဝမှာဒုတိယအလားအဆုံးဆိုတဲ့မြို့ပထမအလားဆုံးကတော့ဒူရိတ်ဒုတိယအလားဆုံးကအိတ်ဆောအဲ့ဒီအိတ်ဆောသွားလေအောင်ဘုန်းကြီးကတမှုတက္ကရာမတွေခေါ်သွားချင်းတော်ရင်ကြုံဖြတ်သွားချင်းတော်ကြုံဖြတ်ပြီးတော့အဲ့ဒီသွားတဲ့အခါတုန်းကချင်းတော်ကြုံဖြတ်ပြီးတက်ရိုက်သွားတာပြန်တဲ့အခါကျတော့ဟိုဖလန်းမှာဘုန်းကြီးကျောင်းရှိတယ်အဲ့မှာပြန်တဲတာဘုန်းကြီးကျောင်းရှိတော့အဲ့ဒီဘုန်းကြီးကျောင်းကိုမေးကြည့်တော့ဖလန်းတစ်မြို့လုံးမှာဗုဒ္ဓဘာသာ7ယောက်ပဲရှိတယ်ဒီကျောင်းတွေကဒီမှာနေတဲ့ဝန်ထမ်းတွေကဝင်ပြီးပူပေါင်းပြီးတော့နိုင်ငံတော်အစိုးရဆောင်ထားပေးတာတဲ့ဘုန်းကြီးကဆက်သွားရှိတော့မှမထေကြီးများတွေတို့ရှမ်းပြည်မှာလဲတာဝန်မကျေဘူးဆိုရင်ဒီနေ့တို့ကလည်းခရိယံဖြစ်နေမှာပါချ
ချင်းကြီးတပြည်လုံးမှာဘာဖြစ်နေလဲခရိယာဖလန်းဆိုတာမြို့ကြီးပဲအဲ့ဒါကိုဘာလို့ဘုရားဘာသာ7ယောက်ပဲရှိတယ်ထူးထူးခြားခြားကံကောင်းတာကသူကဘာလဲသူ့ဘသူထောက်ပါမလဲရုပ်ရှင်မင်းသမီးတက်မှုနဲ့အားတော့မမြင်ဘူးညတို့တော့မြင်ဘူးပါလေအဲ့ဒီတက်မှုမြင်ကနေပြီးတော့ဒီဘုန်းကြီးကိုအမြဲတမ်းထောက်ပါကားပစ္စည်းဝယ်ထားပြီးတဲ့သူအဲ့တော့ဖလန်းသူအစစ်ပဲတဲ့တက်မှုမြင်တာသူကဗုဒ္ဓဘာသာဖြစ်နေလို့တော်သေးတယ်အဲ့တော့အဲ့ဒီမှာအခုမှတောင်နောက်သာသနာပြုအရှင်တို့ကဒီပြရလာတဲ့ဥဒ္ဓမဒါရကိုကြားတယ်မလားအဲ့ဒီဆရာတော်ကြီးရဲ့အကြောင်းကိုလည်းဘုန်းကြီးတို့ရောက်ခဲ့တယ်အဲ့ဒီဆရာတော်ကဝေးထုတ်ထားပြီးတာဘုန်းကြီးကျောင်းကိုကျောင်းရှိပါဒါပေမဲ့အဲ့တနာဆရာခေါင်းပါတယ်စကားပြောဖို့မရှိဘူးဟိုဘက်အိမ်လဲခရိယာဟိုဘက်အိမ်လဲခရိယာအိမ်ကြားတဲ့မှာဘုန်းကြီးကစကားပြောဖို့မရှိဘူးဘုန်းကြီးတို့သွားတော့စကားပြောလိုက်တာညခင်း6နာရီပြော7နာရီဘုန်းကြီးအဲ့ချင်းတယ်သူပြောလို့ပြီစကားပြောဖို့မရှိဘူးတို့သနာနဲ့တော့မပါဘူးနာပြုတယ်အရှင်မြတ်နေအစွမ်းကောင်းတယ်ဆက်ပြီးကြိုးစားချက်အားပေးခဲ့တယ်လူတဲ့နာတွေလည်းလူခဲ့တာပေါ့ဒါဆိုရင်အဲ့ဒီမှာဘာလို့ခုတည်းဒီသာသနာကပြီးအခြေအနေမတွင်နဲ့အဲ့ဒါကိုချင်းပြည်တပြည်လုံးမှာခရိယာမဲ့ကိုယ်ွယ်နေရတာဖြစ်တဲ့အတွက်အခုတို့ရှမ်းပြည်ကတန်ဃာတော်အရှင်သူမြတ်တွေလည်းပဲတာဝန်မကျေခဲ့ဘူးဆိုရင်တို့လည်းခရိယာဖြစ်မှာပဲနော်ရှေးရဆရာတော်ကြီးတွေကိုဘုန်းကြီးအရာကျေးဇူးတင်ပါအထူးကျေးဇူးတင်တာကအရှင်မာကတ္တပနော်ဒုတိယကျေးဇူးတင်တာကအရှင်မောက္ကလိဗုဒ္ဓဒိဋ္ဌာတတိယကျေးဇူးတင်တာကအရှင်အရဟံနော်နောက်ပိုင်းကြတော့အဲ့ဒီမှာဒီမြန်မာနိုင်ငံမှာသာသနာပြုနေတတ်တဲ့လေဒီဆရာတော်ဘုရားကြီးတို့မိုးကုတ်ဆရာတော်ဘုရားကြီးတို့တိပိတကတရမင်းကုန်းဆရာတော်ကြီးတို့မဟာစီဆရာတော်ကြီးတို့အထူးကျေးဇူးတင်တယ်ပဲပေါ့ဒီသံဃာတော်တွေထိမ့်သိမ်းထားတဲ့အတွက်ကြောင့်ဒီသာသနာဒီမှာရှိနေတာအိန္ဒိယနိုင်ငံဖယားပွင့်တဲ့နိုင်ငံမှာဒါပေမဲ့ဒီနေ့ဗုဒ္ဓဘာသာမဟုတ်တော့ပါဘူးနော်ဟိန္ဒူနိုင်ငံကြီးဖြစ်သွားပြီဒါဆိုဗုဒ္ဓတရားတော်တွေသံဃာတော်တွေမှထိမ့်မထားဘူးဆိုရင်တို့သူတော်ကောင်းတွေဖယားတရားသံဃာနဲ့တွေ့ပါမလားတွေ့ပါဘူးသာသနာနဲ့ရောတွေ့ခွင့်ရှိပါမလားသာသနာနဲ့မတွေ့ဘူးဆိုရင်ကောင်းမှုပြုဖို့အခွင့်အလမ်းရှိပါမလားရှိပါဘူးဗျာဒီနေ့တို့သာသနာတွေနဲ့မတွေ့ကြဘူးလားတွေ့ကြတာလားသာသနာဆိုတာတခြားလားဘုရားရှင်အဆုံးအမလားအဆုံးအမတွေကိုလိုက်နာကျင့်သုံးဖို့အခွင့်အလမ်းမရှိဘူးလားရှိလားအဲ့လိုရှိနေတာဘသူရဲ့ကျေးဇူးအခုတို့တွေဒါနကောင်းမှုတို့လည်းပြုခွင့်ရတယ်သီလကောင်းမှုလည်းပြုခွင့်ရတယ်တရားစခန်းတွေပေါ်မှာပေါ်ဝင်ခြင်းနဲ့ဝင်လို့ဘယ်နိုင်ငံမှာမှမရှိပါဘူးဗျာတို့မြန်မာနိုင်ငံမှာရှိကြတဲ့သံဃာတော်တွေကျေးဇူးတင်ဖို့ကောင်းတာအလွန်တောင်းကြပါတယ်ဒီနိုင်ငံမှာတရားစခန်းမရှိဘူးဆိုတာဘုန်းကြီးကထေရဝါဒ9နိုင်ငံစလုံးအကုန်လုံးရောက်ဖူးပြီးတော့လေ့လာခဲ့ပြီးပါတယ်ဒါကြောင့်ဒီလင်္ကာနိုင်ငံဆိုအလွန်မှပရိယတိစာပေနဲ့ပတ်သက်လို့ယနေ့တိမ်ထိမြန်မာပြည်ထက်သာတယ်သူတို့ရဲ့လူနေမှုစနစ်တွေအယံချစ်ဖို့ကောင်းပါတယ်ဘာသာသာသနာချစ်စိတ်တကယ်ရှိပါတယ်ဒီလင်္ကာနိုင်ငံတန်ရှင်းတဲ့တတ်ရတဲ့နုညံ့တဲ့တိမ်မွေးတဲ့ယဉ်ကျေးတဲ့နောက်ပြီးတော့ဘာသာချစ်စိတ်ပြင်းထန်တယ်သူတို့မြန်မာလူမျိုးတဲ့စီလုံးတဲ့ညီညွတ်တယ်သို့တော့ပฏิပတ်တိလို့ဆိုတဲ့တရားစခန်းကိုပြီးမရှိပါဘူးဖောက်တော့ရရှက်တော့အဲ့ဒီမှာတရားစခန်းတော့ဖွင့်ထားပါလေတောင်ကုန်းတစ်ခုမှာမောင်းနေပါဘူးထိန်တဲ့လူရှိလို့နော်ဒီတော့ထိန်နိုင်ငံမှာဆိုရင်လည်းတရားစခန်းဓမ္မဂါယဆိုတဲ့အကြောင်းဘုန်းကြီးတို့ရောက်ခဲ့ပါတယ်တရားအလုံးဝိုင်းပြီးစုထိုင်တာဘလောက်ကျယ်တယ်လဲလူကြီး7သိန်းတည်းထိုင်လို့ရတယ်ဘလောက်ထိတောင်ကျယ်လဲဆိုဧကပေါင်း1000ကျော်ပါတယ်အဆောက်အဦတွေပြည့်နေတာထူခြားတဲ့အချက်ကတော့အဲ့ဒီမှာကမ္မထာကျောင်းတွေမြန်မာလူရေးထားတာအောင်စရာကြီးတယ်ဒါဒုတိတာကျောင်းဒါဝတိတာကျောင်းနေမန္တရတိကျောင်းဗာရဏိမိတဝတ္တဝတိကျောင်းအဲ့လို
နာမည်တွေနဲ့တက်ပြီးတော့အိုးဆရာခေါ်တယ်အဲ့ဒါတော့မြန်မာလိုနာမည်တက်ပြီးတော့ရေးထားတာထိုင်းစာမရှိမပါဘူးအဲ့ဒါတော့ထူးခြားအဲ့ဓမ္မဂါယအကြောင်းမှာယောဂီပေါင်း7 သိန်းတခါတည်းထိုင်လို့ရတယ်ဒါပေမဲ့သွားလေ့လာကြည့်ပါတယ်ဟန်ရေးပြဝိပဿနာဘာမှမသိဘူးဆရာတော်ကမှအနိကနေပါတဲ့ဆိုတဲ့ဟာမြန်မာဖြစ်ပါတယ်သူကသင်္ဘောသားဆရာတော်ကမှ7 နှစ်နေတယ်7 နှစ်နေတော့ဆရာတော်ရဲ့နီးဘလို့လဲသူစီကြီးသူကိုမပြောတာဝတ္တတာပဲဒီတော့တရားထိုင်နေုံမရှိပဲသူတို့သမထပဲရှိတယ်ဝိပဿနာသူတို့လက်လမ်းမမီနဲ့အဲ့တော့ထိုင်းမှာလည်းပဲဘုန်းကြီးတို့တရားစခန်းဖွင့်ခဲ့ပြီးဖြစ်ပါတယ်အဲ့လိုအဲ့ဒီမှာကမ္ဘောဒီးယားလည်းဘုန်းကြီးတို့ရောက်ခဲ့ပြီးဖြစ်ပါတယ်ကမ္ဘောဒီးယားနိုင်ငံနုညံ့တဲ့သိမ်ဝေးတဲ့ရင်ကျေးတဲ့ယူသားတဲ့ဖြောင်းမတဲ့ဖြူစင်တဲ့မြန်မာထက်အများကြီးတောင်ဒါပေမဲ့ဘာသာတရားစိတ်ကိုမြန်မာလောက်အားမပါပါဘူးကမ္ဘာပေါ်မှာဝိပဿနာဆိုတဲ့ဤပညာမြန်မာနေပြန်သွားတာပါလာအိုတို့လောတို့ဆိုဘာမှမဟုတ်ရှုနာရှိကုန်းမြန်မာတချမ်းသာတော့မရှိပါဘူးအစရှိတရားဖြစ်ပေါ့အဲ့ဒီထေရဝါဒငါးနိုင်ငံထဲမှာမြန်မာနိုင်ငံဒီဘာသာတရားနဲ့ပတ်သက်လို့မြန်မာဟဲ့လို့ဟစ်ကြွေးရတဲ့အထီးကြောင့်နိုင်ငံခြားသားတွေစိတ်ဝင်စားတယ်ဆိုတာဒီမြန်မာနိုင်ငံကဘာသာတရားရှိနေလို့ဘာရှိနေလို့ပါလဲအဲ့ဒီဘာသာတရားရဲ့ရှေးဟောင်းယဉ်ကျေးမှုတွေကိုလေ့လာတဲ့လူတွေနဲ့နောက်တစ်ခုကဘာလဲဆိုတာအဲ့ဒီမှာတို့ဗုဒ္ဓဘာသာယဉ်ကျေးမှုအမွေအနှစ်တွေမြန်မာနိုင်ငံမှာရှိတယ်ယဉ်ကျေးမှုအမွေအနှစ်တွေရှိတယ်လို့ဝိပဿနာနည်းပညာတွေလည်းရှိတယ်ဒါကြောင့်မြန်မာနိုင်ငံဒီယတနာတွေစုနေတဲ့နေရာဖြစ်ပါတယ်ဒါကြောင့်အဲ့ဒီမှာရှေးမထေမြတ်ကြီးတွေကဒီယတနာတွေကိုမပြောက်မပြတ်အောင်လက်ဆင့်ကမ်းပြီးတော့ထိမ့်သိမ်းဆောင်ရှောက်တော်မူလာကြတဲ့အတွက်ကြောင့်တို့တွေသာသနာနဲ့မတွေ့ဘူးလားတွေ့တယ်လားဘယ်သူကျေးဇူးသာသနာဆိုတာတခြားလားအဆုံးမလားအဆုံးမဆိုတာကသီလသမာဓိပညာသဘောပေါက်တယ်နော်ဘသူကစောင့်ရှောက်တာလဲသူရတတိစောင့်ရှောက်တာဟုတ်ရလားဟဲ့ဘသူစောင့်ရှောက်တယ်ဒါဆိုတန်ခါတော့ကျေးဇူးရှိတယ်နော်တန်ခါဘာလို့တန်ခါလို့ခေါ်တာလဲညီညွတ်သောတူမြတ်သောအပေါင်းစုအဖွဲ့အစည်းကိုတန်ခါပြောစမ်းဟဲ့ညီညွတ်သောတူမြတ်သောအပေါင်းစုအဖွဲ့အစည်းကိုအဲ့ဒီတန်ခါဒီနှမျိုးရှိတယ်လို့နားလည်ရမယ်သမုဒိတန်ခါရဲ့ဗရမထတန်ခါပြောစမ်းဟဲ့မျက်မြင်ဘုန်းကြီးတွေကအဲ့ဒါသမုဒိတန်ခါမျက်မြင်ကတိမ်ထဲဝင်ပြီးသူနာသူမေရနေပြီးဒါရယာမိရွတ်ဆိုပြီးတော့မှအဲ့ဒါလို့သိက္ခာပုဒ်တော်ကိုနေဒီနေုံမြလေးရှိတဲ့ယဟန်တော်တွေကအဲ့ဒါကဘာလဲသမုဒိတန်ခါဘာသာကဘာလဲဟဲ့နောက်တစ်ခုကပရမတ္ထတန်ခါဘာသာကဟောတရားရပြီးတဲ့တန်ခါအဲ့ဒီသမုဒိတန်ခါဒီပင်လဲကျင့်လို့သောတာပန်တဂရကအနာဂံယဟန္တာဖြစ်သွားပြီဆိုရင်ပရမတ္ထတန်ခါဘာသာကလဲတို့ကိုးကွယ်တယ်ဆိုရင်သမုဒိတန်ခါကိုးကွယ်ရမှာလားပရမတ္ထတန်ခါကိုးကွယ်ရမှာလားတန်ခံတရဏံကိစ္ဆာမိလို့ဆိုတာတန်ခါကိုယုံကြည်ရှိကကိုးကွယ်ပါ၏ဆိုတရားထူရပြီးတဲ့ယဟန္တာအရှင်မြတ်တွေကိုအာယုံပြုပြီးကိုးကွယ်ရတာတန်ခါအစစ်ကိုတွေးပါစေတန်ခါအစစ်ဆိုတာအရှင်သာရိပုတ္တရာတို့ရှင်မဟာမောက္ကလန်တို့စောစောကပြောတဲ့အရှင်မဟာကတ္တဗတို့အရှင်အာနန္ဒာတို့အနုရုဒ္ဓတို့မဟာကြီးစုရှင်ကြီးတွေတခြားလားပရမတ္ထတန်ခါကြီးလားဘုန်းကြီးတွေကိုခဲဝဲပဲကတ်ဆွမ်းပဲကတ်ဘုန်းကြီးတွေကကိုယ်စလေဖြစ်ပါတယ်တကယ်ကိုလူတန်းရမှာကဘု து လူတန်းမှာလဲပရမတ္ထတန်ခါကိုအာယုံပြုရမယ်နော်ဒါကြောင့်ရှေးဆရာတော်ကြီးများပြောပါတယ်တကယ်ဖယားအစစ်ကိုရှင်းတူတော်ကွယ်တယ်တရားအစစ်ကိုဇာအောက်ကကွယ်တယ်သံဃာအစစ်ကိုဘုန်းကြီးတွေကကွယ်တယ်ကွယ်နေတဲ့အစာကိုဖွင့်ဖောက်ပြီးတော့ပြီးမြောင်လို့ဘုန်းကြီးရဲ့နောက်ွယ်မှာရှိတဲ့သံဃာအစစ်ကိုအာယုံပြုပြီးတော့ယုံကြည်တိမှရှိကကိုယ်ွယ်ရမယ်နော်နားလည်လားဟဲ့ဘုတ်ကလိကဆွဲနဲ့ကိုယ်ွယ်ရမှာလားသံဃာကုံကိုရီမမိလူတာမှာလားဟ
ဘုရားဘုရားရှင်တော်ကသံဃာကိုလူသံဃာကိုပူဇော်ရင်သံဃေတိနမပလံတေတိသံဃေကောတမေအဟင်ဇေဝပူဇီတော်ဘဝိတ္တမိမိတွေတော်ကောတမေငါဘုရားကိုမလူနဲ့တန်ဃာကိုလူပါတန်ဃာကိုလူရင်ငါဘုရားပူဇော်ရရောက်ပါတယ်မြတ်သွားပြီဒီလောက်ဆိုပြေဆုံးသွားပြီနော်နှစ်နာရီတော့ပြည့်တော့အခုသဘောပေါက်တယ်နော်သာသနာနဲ့သံဃာပြောစားသာသနာဆိုတာတခြားလားအဆုံးမလားဘသူရဲ့အဆုံးမဘုရားရှင်ရဲ့အဆုံးမကိုဘသူကထိမ့်သိမ့်လာတယ်သံဃာတော်ကထိမ့်သိမ့်လာတယ်သံဃာဘယ်နှမျိုးရှိဘာသံဃာသမုဒိသံဃာရဲ့ပရမတ္ထသံဃာအဲ့ဒီသံဃာနှမျိုးထဲမှာသံဃာဆိုတာဘာလို့သံဃာခေါ်တာလဲညီညွတ်သောတူမြတ်သောအပေါင်းစုအဖွဲ့အစည်းကိုသံဃာဒီလိုခေါ်တယ်နော်ကဲအဲ့ဒီပရမတ္ထသံဃာကုံကိုအာယုံပြုပြီးတော့မှတို့တွေသည်သံဃာကျေးဇူးကိုစတဲ့အနေနဲ့ကျေးဇူးဆိုင်ရင်ဘာနဲ့ကျေးဇူးစရမလဲဓမ္မနဲ့ကျေးဇူးစဘာနဲ့ကျေးဇူးစဓမ္မနဲ့ဒါကြောင့်မလို့တို့ဖယားအစ်စ်ကိုလည်းတွေးပါစေတရားအစ်စ်ကိုလည်းတွေးပါစေသံဃာအစ်စ်ကိုလည်းတွေးပါစေဖယားတရားသံဃာယတနာမြတ်သုံးပါးရဲ့အနန္တကျေးဇူးကိုအာယုံပြုပြီးတော့ဓမ္မနဲ့ကျေးဇူးဆက်နိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဘုန်းကြီးပြောချင်တဲ့သာသနာနဲ့မြတ်သံဃာဆိုတဲ့တရားကိုဤမြတ်နဲ့အဆုံးကပနေကုံတတ်လျက်ပါတည်း